ทีนี้เท่าแต่ใจจะขุดแต่ดีกว่าวันนี้ต้องดีอะนะนั่นไงค่อยไปได้อย่างเนาะแต่ไหนค่อยไปเยอะเดี๋ยวนี้เราต้องรอไว้วันนี้อาจจะเดี๋ยวเดี๋ยวสั่งเรียนไปดูจะดูเบี้ยวไปจ้าฮะไอ้เช็คลิฟต์เนี่ยจะต้องจะเราเขียนเป็นเบี้ยวที่ไหนกันเนาะแต่เนี่ยเราดูดูเนี่ยดูเนี่ยมันยิ่งจะพิจารณาเนี่ยสิ่งที่อะไรที่มันยิ่งจะพิจารณาพิจารณาแต่ก็จะเราเดี๋ยวมันชี้จารุ่ยเดี๋ยวมันชี้จารุ่ยสุดปัจจัยชี้อะไรรู้สุดอะไรเดี๋ยวอะไรมันตีจารุ่ยแต่ก็มันยิ่งจะนานเลยเว้ยมันยิ่งจะนานพิจารณาเลยเว้ยมันพิจารณาพิจารณาพี่สิจริงๆอย่างนั้นเลยไม่เผ่าอ่ะเตียหูลงมาลุทราโอเตียชื่อออกลงมาลุทราไม่ตีจ๋าเตียชื่อออกลงมาลุทราจ๋าเลยเตียเป็นลูกหาโหเตียช่าอ่ะกว่าตะแคบขึ้นอย่างนี้อ่ะเตียแล้วไม่ตีจ๋าเตียแล้วบ่รู้ไม่ตีอ่ะเลยลุทราครับจ๋าอ๋อเตียปะจ๋าได้ตัวนี้ก็လူတွေကိုဖြောက်ဖြောက်ပြေးကြတယ်ဗျာတကယ်တော့လည်းပဲလူတွေကိုဖြောက်ပြစ်နိုင်ပါပဲအဲဒါတို့ဖြင့်လူတွေကိုဖြောက်တဲ့လုပ်ငန်းတွေပဲတရားလုပ်ငန်းလို့ဆိုရမျိုးလို့ပြောအောင်ဖြစ်တယ်အဲလူတွေကိုဖြောက်တယ်ဆိုတော့လူရဲ့ဘာလို့ဖြောက်တာတော့လဲလူဘာလို့ဖြောက်တာတော့မေးရဲ့မာနပျောက်ကြည့်ချင်တယ်လူကမာနရရှိတယ်မာနရရှိတယ်ဆိုတာကိုတိတာကိုဟုတ်ပဲကိုလောက်တာကိုဟုတ်ပဲအဲလို့ဆိုတော့လည်းလူကမန်ကြီးရလို့ပြောပါတော့နော်ဘယ်သူမဆိုလို့ကိုတိတယ်ဆိုတာပြောလဲမတိဘူးရလို့မရှိတာပါမဟုတ်တာဆိုတော့ကိုလောက်တယ်ဆိုတာလည်းမလောက်ဘူးလို့ရှိတာပါမဟုတ်တာလို့ဆိုတော့ကိုလို့ရင်လည်းပဲကိုဟုတ်ကိုဟာလို့ထင်တယ်ကိုလို့ထင်တယ်ကိုယ်တည်ရင်လည်းပဲကိုယ်ဟာလို့ထင်တယ်ကိုယ်လို့ထင်တယ်ဆိုတော့ကိုယ်လို့ထင်တာကိုယ်တိုင်ကမှန်ပဲကတကယ်တော့လည်းပဲကိုယ်လို့တာကတော့ဟုတ်ချင်မှဟုတ်ပဲဖြူဖြစ်လည်းဖြစ်ဖြစ်ပဲဒါကြောင့်လည်းကိုယ်တိုင်လို့တာဆိုတဲ့အတိုင်းငါလို့တာဒါငါပဲပြီးတော့အဲ့ဒါကလည်းမကဘဲနဲ့အဲ့ဒီမှန်နေတူတူငါလို့တာဟုတ်တယ်အဲ့လိုဖြစ်သေးတယ်ဗျာကိုလုတ်ထားတဲ့ဟာကိုကိုဟာလို့လဲထင်ရသေးတာဗျ။အဲ့လို့ဆိုတော့အဲ့ဒါကိုပြောမစင်တော့ YouTube ရဲ့ဗုဒ္ဓဘုရားတော့အဲ့ဒီအချက်၃ချက်ကိုတန်တရားချဲ့တဲ့တရားလို့တောက်ထင်ရတာပြောတာပေါ့နော်။တန်တရားချဲ့တယ်ဆိုတာဘယ်လိုလဲလို့ဆိုတာကြတော့ဟေးကိုလုတ်ပြီးတဲ့ဟာနဲ့တယ်မဲကြက်မသွားစေဘူး။ရုပ်ပြီးတဲ့ဟာကိုထပ်ထပ်လုပ်ဖို့ထပ်ထပ်လုပ်ဖို့အတွက်ဖြစ်စေတယ်ထပ်ထပ်လုပ်ဖို့ဖြစ်စေတာဘယ်သူကဖြစ်စေတာလို့ဆိုလို့ရှိရင်ကိုလုတ်ထားတဲ့ဟာကိုဟာလို့သိပိုက်တာတစ်ချက်ကိုလုတ်ထားတာကိုယ်ရဲ့လို့အခါလေးကိုမှန်ထုတ်လိုက်တာပေါ့နော်ခါကိုလုတ်ထားတဲ့ဟာကအကျိုးကိုရှိတယ်အဲ့လိုကိုသူကတခါတည်းတည်းအဒီချက်သုံးချက်ကိုအေတမမအေတောဟဗဒမိအေတောမေအတ္တဆိုတော့ဘုလုံးပြီးဟာပေါ်မှာသတ်မှတ်တဲ့ချက်သုံးချက်ပေါ်ဗျာပါဠိလိုချက်သုံးချက်ပြောတာအေတောဟအေတောဆိုရင်အေတမမကတော့ငါလုထားလို့ဖြစ်တဲ့ဟာငါဟာပဲငါပဲလို့လည်းပဲမှတ်တာပေါ့ဘုလုထားတဲ့ဟာဘုနော်ဥပါဒကဝေတော်ခင်းနဲ့တွေ့ချက်တာဆိုငါချက်တာလေဟာဟုတ်တော့တော့အဲ့လိုမျိုးလိုပဲတကယ်လို့တော့ခင်းနဲ့နေပြီးတော့ကိုထင်တာတစ်ခုကိုပြောလိုက်တဲ့ဆိုရင်အဲ့ဒါငါပြောထားတယ်ဟာဟုတ်တာဆိုရင်တော့လေကိုဟာလို့လုပ်တာတော်သေးတယ်မဟုတ်ဘူးပဲအဲမဟုတ်တာလုပ်တာကလည်းကိုဟာလို့ထင်တာတော့သိပိုက်ထားတာတော့ပြီးသွားမှာလေပေါ့နော်ဟိုအစုပ်ပြက်ကြီးကိုသိထားတယ်လို့ဖြစ်နေမှာပေါ့နော်ဒီတော့အဲ့ဒါလည်းမကဘဲနဲ့အဲ့လိုလုံနိုင်တာငါပါငါပဲလို့အဲ့ဒါပါတာပဲစိတ်ကြပေါ့နော်
คุณอาโรปีญาบ่อยาอีดามามาดางางาหางาลุกได้ฮะเอปีญาแล้วป้าเลยเปียเนาะเอไส้แตกก็แล้วป้าเลยเปียเนาะเตโตมีอัตตาสุแล้วคราวเนี้ยอะแล้วเว้ยအဲ့ဒါတော့အမြင်ပေါ့ဗျာနော်ပညာရဲ့စိတ်ရဲ့အတွေးရဲ့ပေါ့နော်စိတ်ဆိုတာအတွေးပါပဲအမှတ်ရဲ့အတွေးရဲ့ဟုတ်နော်အမြင်ရဲ့ပေါ့နော်အဲအဲ့တုန်းကအမြင်ကလည်းပဲမဟုတ်တာကိုအကျိုးမဲ့တဲ့ဟာလောက်တာကိုအကျိုးကြီးတဲ့ဟာလို့မြင်တာဆိုတော့ဒီအမြင်လည်းမှားတာပေါ့နော်တကယ်တော့ကိုလှုပ်တာပဲမလို့လည်းပဲဟုတ်တာလည်းမဟုတ်တာလှုပ်တာကိုကိုလှုပ်ထားတာလို့မြင်တာလည်းပဲဒါလည်းပဲအဲ့ဒီအတွေ့အကြုံလည်းပဲမှားတာပဲလို့ဆိုတော့အဲ့ဒီအတွေ့အကြုံပါတာလို့ခေါ်တာပေါ့နော်လူကလည်းပဲအဲ့လူကတော့မထင်တဲ့လူတွေလို့ရှိဘူးရနော်ဟုတ်ပါပါဗျာအဘာလှုပ်လို့ကိုလှုပ်တဲ့ဟာကတော့ဟုတ်တယ်ကိုလှုပ်ထားတဲ့ဟာကိုဟာကိုလှုပ်ထားတာဟာဟုတ်ကောဟုတ်တယ်အကျိုးရှိတယ်ပေါ့နော်။ဘာလို့ကိုလှုပ်တာလှုပ်တာဆိုကွာဟုတ်တယ်ရှင်လို့လှုပ်တာဆိုလည်းပဲ။သူလှုပ်တာဟောဟုတ်တယ်လို့လည်းမှတ်တာပေါ့နော်။အဲအဲ့လိုပြ။အဲ့တော့ပฏิပက္ခဖြစ်ကြပြီလို့ဆိုလို့ရှိရင်မဟုတ်တာနဲ့ဟုတ်တာနဲ့ဆိုပฏิပက္ခဖြစ်ရတာမဟုတ်လားနော်။အဲမဟုတ်တဲ့သူလှုပ်တာဟောဟုတ်တဲ့သူကမခံနိုင်ဘူးဆိုရင်ဟုတ်တဲ့သူကနေပြီးတော့ဖယ်ရှားတာတော့ပေါ့နော်။ဟုတ်ပါဘူး။တော့ပြီဆိုမဟုတ်တာလည်းမဟုတ်တာလုပ်တဲ့သူကလည်းသူ့ဟာဖယ်ရှားခံရတယ်ဆိုတော့ဟုတ်ပါဘူး။ဘောဝေပဲလို့လည်းသူ့ဟာလို့လည်းမှတ်တာ။မှန်ပါ။အဲလိုဆိုတဲ့ခါကျတော့ဘယ်လိုခါဖြစ်တာ။မှန်ပါ။အဲဦးမင်းကြီးနော်။မှန်ပါဘူး။တကယ်တော့ဒါအကြီးရတော့အတော့ကိုကြီးတဲ့အရာပဲဗျ။ဟုတ်ပါဘူး။အဲလိုမျိုးလို့မဟုတ်တာကိုတောင်းမှကိုဟာလို့လည်းမှတ်တယ်။မဟုတ်တာကိုပဲကိုလှုပ်တာလို့မှတ်တယ်မဟုတ်တာကိုပဲဟုတ်တယ်အကျိုးရှိတယ်လို့မြင်တယ်လို့ဆိုလို့ရှိရတော့မြင်တာရဲ့ပတ်တာရဲ့သိတာရဲ့ပေါ့နော်ဟုတ်ပါဘူးအဲ့ဒီချက်သုံးချက်ကလည်းဖြစ်နေပြီဆိုရင်တော့တွားပြီးတော့တော့မဖယ်ရှားလိမ့်နဲ့နော်ဖယ်ရှားရင်တစ်ခါကောင်ခံဦးရနော်အဲ့လိုမခံတော့လည်းပဲတစ်ခါထပ်ပြီးတော့ခြားကြရောဆိုတော့အဲ့ဒါပြောမစင်တော့လူရဲ့ဒါပฏิပခါရည်ပဲလို့သူပြောတော့နော်အဲ့တော့လူမာဒီမာနာဆိုတဲ့ဒီဟောရမောဗျာအတွေးပါပေါ့နော်ကိုဟာလို့သိမ့်ပိုက်တဲ့ဟာဖြစ်တယ်ဒါဟောရမောနော်အမှန်ပါပေါ့အကျိုးများတယ်ငါလှုပ်တာအကျိုးကိုများတယ်လို့ထင်တာဆိုရင်အဲ့ဒါလည်းပဲဒါတော့အမြင်မှားပေါ့နော်တကယ်အကျိုးများတဲ့ဟာမို့လို့အကျိုးများတယ်လို့မြင်တာတော့လည်းမှန်ပါတယ်ဟုတ်နော်တကယ်ကိုလှုပ်ထားတာဟုတ်လို့တကယ်ကိုကလှုပ်ထားတာဖြစ်တဲ့အတွက်ကိုလှုပ်ထားတာလို့မှတ်ယူတာလည်းပဲဒါတော့ကိုဟာလို့မှတ်ယူတာလည်းဒီအမှတ်ကလည်းပဲအကျိုးများပါတယ်နော်အဲအဲ့ဒါလည်းပဲအမှဟုတ်တဲ့ဟာလည်းမဟုတ်ပဲနဲ့ကိုလှုပ်ထားတဲ့ဟာလို့မှတ်ယူထားတယ်ဆိုတော့ဒီအမှတ်ကတော့အကျိုးနည်းတယ်လို့ပြောမှာနော်အဲ့တော့ဒါကြောင့်အကျိုးနည်းတဲ့ဒီအမှတ်တို့အကျိုးနည်းတဲ့အတိတို့အကျိုးနည်းတဲ့အမြင်တို့ဒီရသုံးခုဟာတန်တရားကိုချဲ့တယ်ဗောတန်တရားကိုချဲ့တယ်ဆိုတာဒီအမှတ်ရဲ့ကွင်းကိုရပ်နေသေးဘူးဆက်လေသေးတယ်အမှတ်တစ်ခုလုတ်ပြီးနောက်လုတ်ပြီးရဲ့ဒီရပ်သွားပါပဲဖြစ်မယ်လုတ်ပြီးပြီးပေါ့ဒါမှမပြီးဘူးအဲ့ဒီခုနတော့အမှားဖြစ်တဲ့အတွက်ကလည်းတစ်ခါကတိုက်ပါပဲတိုက်ပြီးလို့ဆိုလို့ရှိရင်လည်းပဲအဲ့ဒါတို့အနေပြီးတော့ဆက်ပြီးတော့သူတရားလဲအောင်လုပ်အောင်ပါပဲ။ဒါကြောင့်မို့လို့လူကလူမှန်ရင်အဲ့ဒီသုံးခုကလည်းရှိတာပဲ။အဲ့ဒီသုံးခုရှိရောအဲ့ဒီသုံးခုရဲ့အဆိုးဆုံးကတော့ဒါအမြင်ဟောရင်းပေါ့ဗျာ။အတွေးမှားတာပေါ့။အတိမှားတာပေါ့နော်။အတိမှားတာတော့အဆိုးဆုံးပဲ။အဲကိုသိတာကိုသိတဲ့ကိုသိတာဖြစ်တဲ့အတွက်ကိုယ်တိုင်တော့သိနေပြီဆိုမှတော့ကိုသိတာလည်းမှန်တယ်လို့လည်းထင်မြန်သေးတော့တာပေါ့လားအဲ့တော့မှားတယ်လို့ကလုံခံတယ်လုံမခံနိုင်တဲ့အခါကျတော့ပုတ်ကြည့်ပါလားမှားတယ်လို့ထင်ပြီးတော့သူမှားတဲ့ဟာကိုအာမင်းကမှားကြီးဆိုပြီးတော့ခါပုတ်ကြည့်ပါလား
မခံဘူးသူကလည်းလူအသည့်ကိုလူသည့်ရဲ့ဟာတိုင်းပဲသူကတော့လုံးပါပဲအဲလိုဖြစ်တဲ့အတွက်လူပါအဓိကကက်တာအိမ်မာတာပဲလို့သူအသည့်ပဲပေါ့နော်မှန်ပါဗျာအဒီမာတာကိုသိမ့်ပိုက်ခါတာဟာမာတာပဲနော်မှန်ပါဗျာအဲ့တော့အဒီမာတာလည်းပဲသိသူသိတာကိုယ်ကဒီလိုပဲသိနေတာဆိုတော့မားတယ်လို့မသိဘူးမှန်တယ်လို့ပဲသိတာပေါ့နော်ပြောမစင်တော့အယူကိုယူတယ်လို့တော့သွားမပြောလိမ့်နဲ့နော်မှန်ပါဗျာလူကသူမသိဘူးသူသိတာကိုပဲသူကကောင်းတယ်လို့ထင်တာမဟုတ်လားအဲ့လိုဆိုတော့လူမှာအဓိကအသိပဲအဓိကတော်တော်ကြီးရှေ့ဆောင်တဲ့အရာတစ်ခုဆိုတဲ့အခါကျတော့အလုပ်ဆိုတာကတော့ပြီးတာတွေနောက်ကိုနောက်ကနေလိုက်လုပ်ကြတာဟိုပြီးတဲ့တည်းလုပ်ကြတာပေါ့နော်အဲဒါအပြီးရဲ့ရှေ့ဆောင်နေရတာဆိုတော့ဒီတိရမှားပြီလို့ဆိုလို့ရှင်ကတော့ဒါဒီလူကတော့ပြင်လို့ပြင်ဖို့ရသိမ့်မလွယ်ဘူးနော်ဒါကြောင့်အဲ့ဒါပါလဲဆိုတော့မာနလို့ပြောတာပေါ့နော်မာနရေဘကတော့မာနကြီးရယ်ဆိုတဲ့အကြောင်းအဲ့လိုမျိုးလို့ကိုကိုကိုသိကြီးဖြစ်တာပေါ့နော်ငါလုပ်တာမှန်တယ်ငါသိတာမှန်တယ်လို့ဆိုတော့ကိုသိတာမှန်တယ်လို့ဆိုတော့တကယ်မှန်တာစင်တော့လည်းမှန်တယ်လို့တော့လည်းသိကြတာပေါ့ဗျာနော်တကယ်မှန်တာကိုစင်တော့မှန်တယ်လို့သိရပြီမယ်မှန်တယ်လို့သိတဲ့သူကသူသိတဲ့မှန်တယ်လို့ဆိုတဲ့ဟာကိုရှင်းပြတတ်တယ်ကျင်းပြရတဲ့သူကချက်နဲ့လက်နဲ့အပန်းလေးကိုရောက်ကျင်းပြတယ်ပေါ့ဗျာပြောချင်တာတော့เนาะရှိသူသိတဲ့အသည့်တိုင်းရုပ်ပစ္စည်းတွေကိုသူကျင်းပြနိုင်တယ်ဒါတော့တည်တည်ထူရလို့ခေါ်တာပေါ့နော်သူသိတော့သိတယ်ကျင်းမပြနိုင်ဘူးလို့ဆိုလို့ရှိရင်တော့အရှင်းမပြနိုင်တာပဲပေါ့နော်အဲ့လိုကျင်းမပြနိုင်ဘူးဆိုတည်တည်မထူနိုင်ဘူးပေါ့တဲ့ဒီမထူနိုင်ဘူးလို့သူဟာသူကတော့မှန်တယ်လို့ထင်နေဟာ哦တော့မဖြေချနိုင်ဘူးဗျာဖြေချနိုင်ဘူးအဲ့ဒါကိုမာနာကြီးတယ်လို့ပြောရတာပေါ့နော်တော့ဒီနေ့မာနာကြီးတယ်မာနာကြီးတယ်ဆိုတာနော်အဲ့လိုကြီးတာဗျာအဲကိုတိရခင်းပြနိုင်တဲ့ဟာဆိုရင်တော့လည်းပဲမာနာလည်းမဟုတ်ဘူးမာနာကြီးတာလည်းမဖြစ်နိုင်ဘူးနော်အဲ့လိုလူတွေကခင်မပြနိုင်လည်းပဲတိတိမရှိဘူးသူတိရတော့ဘန်းကုန်မှာနေပဲဟုတ်နော်အနေနဲ့မှတော့လာမပြောလိုက်နဲ့လာပြောရင်ကိုယ့်ရဲ့ဝေကြီးရတော့ငြိမ့်နေရမှာဖြစ်လို့ကိုယ့်ရဲ့ဝေကြီးတဲ့ဆိုရင်တော့ပြန်လာမလိုက်မှာပဲဟောအဲ့လိုဆိုရင်ဟောရပ်ဖြစ်ကြမှာပဲနော်အဲလူလောကမှာမာနအသိချိုးတယ်လို့သူပြောအောင်ပါဘောနော်အမနာအသိဆိုးတာဖြစ်တဲ့အတွက်အဲ့ဒီမာနာကိုနှုတ်ရချင်းရတယ်ယုဒ္ဓဘုရားဘာသာမှာဆိုလို့ရှိရင်ပရမတ်တည်းလောက်ကြတာဟာအဲ့မာနာနှုတ်တယ်ပြီးပြီဗျမာနာနှုတ်ခြင်းလည်းပဲဘာလို့ရတယ်လို့ဆိုရင်တော့ဒါလူဖြစ်မဲ့ဒါဆိုတဲ့လူကမဟုတ်ပါဘူးပေါ့တကယ်ဆိုတော့ငါရဲ့ဒီပထဝီဓာတ်တရားငါလားငါကိုယ်ရဲ့ပါတိချောက်ထားတဲ့အဘောဓာတ်တွေကလည်းငါလားတိဇောဓာတ်တွေတို့ဝါယောဓာတ်တွေတို့ဆိုင်လည်းငါလားတကယ်တော့ဓာတ်တွေကဓာတ်တွေပါပဲပေါ့နော်အဲ့တော့ဒီဓာတ်တွေနဲ့စုပြီးတော့ဖြစ်တည်နေတဲ့ဖြစ်ရကိုငါလို့ပြောကြတာပါအဲ့တော့ဒီလိုဆိုကြငါမရှိတော့ဘူးလားလူဖြတ်တာပေါ့နော်လူဖြတ်လိုက်တဲ့အခါကျတော့ငါတောင်မရှိနေမှာတော့အာငါအတိအမှန်တယ်လို့ဆိုတော့ဟောသူစိတ်ထဲမှာမရှိတော့ဘူးတော့เนาะသူကမမကြည့်တော့မမလုပ်တော့အဲအဲ့လိုနဲ့ယုဒ္ဓဘုရားဝါသာလည်းပဲအနှစ်2000နဲ့အခု600တဲလောက်တော့ဝင်နေပါရောဒါမှလို့အဲ့ဒီလိုမျိုးလို့ကိုယ်ကိုယ်တရားစီဖြစ်အောင်ဖြဲ့ပြီးတော့ဒါမရှိဘူးလို့လောက်တာဟာအဲမာနကိုတိမ်တာဗျအဲမာနနေတဲ့အတွက်ဟုတ်တယ်မာကတော့ကျိုးသွားတာပေါ့နော်မာကျိုးသွားပြီမလို့လည်းပဲမာနာပဲလောက်ပြီးတော့ပါပဲမာနာလည်းမသိဘူးမာနာလည်းမသိဘူးဘာမှမဟုတ်တော့ဘူးကိုဒီလိုပြောရတော့မှာဗျာနော်အဲ့ဒါကျုပ်တို့ဘုရားဘာသာကျိုးရာရဲ့တရားပြုနေတာပေါ့နော်
တရားကျင့်နေဆိုရင်မာနကိုချိုးမာနကိုနေဒီလိုမျိုးလိုပြောတာပေါ့နော်အမြင်လဲမြင်ရပါတယ်လူတွေပါမာနကြီးတဲ့သူကလည်းပဲအမှားကြီးများတာပေါ့နော်အဲလိုဖြစ်တဲ့အတွက်မာနကိုနေနိုင်ရင်အဲသူတို့ဖြင့်တရားရှိမှာပဲလို့ကလည်းပဲမြင်ရပါပဲဗျာနော်ဒါပေမဲ့လို့မာနနေပြီးရမာနမာနနေပြီးရကဒီလူကောင်းကြီးကိုဖျက်ပြလိုက်တာဆိုတဲ့အခါကျတော့ဘာမှလုပ်ကောင်ဖြစ်တော့ဘူးညော့အဲဒီလူရဲ့အယိုးတွေကတခြားတွေပါအသားတွေကတခြားတွေပါနဲ့ရုပ်တွေကိုဖျက်ချင်လဲဖျက်ပါတော့အဲအသားတွေကတခြားပါအသွေးတွေကတခြားပါအသားတွေကိုလူလူပြောလို့လည်းမဖြစ်ပါဘူးပေါ့နော်အသွေးတွေကလည်းပဲလူလူပြောလို့မဖြစ်ပါဘူးပေါ့နော်အဲလူမျိုးလူဒါတော့ရုပ်ဖျက်လိုက်တာပေါ့ဘောကတော့တခြားတဲ့နာမှုဖျက်လိုက်တာပေါ့နော်အဲ့လိုမျိုးလို့ဖြစ်လိုက်ရင်လူပြောက်ပြောက်သွားပါဘူးလူပြောက်သွားလို့ရှိရင်မာနထားလို့မရတော့မာနထားလို့မရလို့မာနမထားတော့ရင်သူ့အနေနဲ့သံတရားလေးတရားရှိတော့သူလုတာဟုတ်တယ်လို့ဆိုတာမျိုးနဲ့တွားတင်ပြီးတော့သံတရားကသံတရားဆိုတာနောက်လုတ်ဆရာကိုဆက်လုတ်ရတာဟိုရင်ဟာမခံနိုင်ဖြစ်ပြီးရလားဟုတ်တော့ဥမာတို့သူများကိုယ်ကိုဆဲလိုက်တယ်ဆိုလို့ရှိရင်ရဲလိုက်တယ်ဆိုရင်ဘောမခံနိုင်ဘူးခံနိုင်ပြီအဲမခံနိုင်တဲ့အခါကျသူ့ကိုဘောတယ်တော့ပြန်ချဲတာတို့ပြန်ရိုက်တာတို့ဆိုတော့လောက်အောင်ပါဗျာတော့ဒါသံတရားကိုလဲတာကိုပြောပါတယ်တော့အဲ့တော့လူဖြောက်ကြတာဗျာရှေးခါကကျုပ်တို့တရားသမားတွေပေါ့ဗျာနော်လူဖြောက်ကြတာကျုပ်တို့ပြီးလိုက်တဲ့တရားသမားတွေပြောလို့ပြအောင်အဲ့ဒီတရားသောဓမ္မရဲ့အစကဘယ်အနေစားလာတော့ဖြစ်တော့တိတိကျကျတိသာသနာလဲဝယ်လာတာတော့ဒီတိဓမ္မတောက်ကလက်ထက်တာတတိယသင်္ခါရနာအစလိုက်တာအဘိဓမ္မာဝင်လာလိုက်တာအစလိုက်တာကျလို့ဘုရားကအဘိဓမ္မာကိုဟောတာလည်းမဟုတ်ဘူးအဲဘယ်မှာဟောတာကိုမပြနိုင်ဘူးညာနော်မပြနိုင်တဲ့အခါကျတော့ဘုက္ခဟုတ်ကပြတော့တာညာနော်ဘယ်ပြတော့ဒီတော့မျက်ပြီဟောတာလို့ဟောရနော်အဘိယဘေနာမတော်လို့မေးတော့တော့မှပြဖို့ရခက်တာပါတော့အဲအဲ့ဒါကိုနတ်ပြည်ကတဲ့မြေမို့တော်ကြီးပေါ်မှာရှိတာတဲ့လှုပ်တာလှုပ်ကြတော့တာပြီနော်အဲမြေမို့တော်ကြီးပေါ်မှာမြေမို့တော်ကြီးကဘလောက်မြင့်နေလဲမြင့်တယ်လဲလို့မေးလိုက်တဲ့အခါကျယူဇနာပေါင်း8400မြင့်တယ်လို့ရှေးခါပထူကြီးနေသားလည်းမသိကြဘူးဟုတ်လားဗျာပထူကြီးနေသားလည်းဘယ်သိမလဲကိုယ်ရွာကိုမျိုးဆိုလို့ရှိရင်ကိုရကိုမျိုးရဲ့အပြင်မဲ့ဘိုင်းတရားဝေးတဲ့နေရာထိတော့ရောက်သွားနိုင်ရမှာမဟုတ်ဘူး။ဒါပေမဲ့လောက်သွားသွားဘူးတဲ့သူတို့ဆယ်ပိုင်လောက်သွားဘူးတဲ့သူတို့ဟုတ်နော်။ဗန္ဒလေးတပြည့်ကြီးစုဆိုတာကျွတ်တို့ကံကောက်ရဲ့အနောက်သားဒီမှာပေါ့။အဲ့ဒီတပြည့်ကြီးစုမှာကျွတ်တို့ရွာလူတယောက်ကနေပြီးတော့သူကနောက်ဆုံးပိတ်ကင်းညက်နဲ့ပေးရတဲ့လုပ်ငန်းလုပ်တဲ့သူဗျာ။ဒီမှာအဲ့ဒီကဘုံကြီးကလာပါလားမသိဘူးရေးစရာရှိလို့သူ့ကိုခေါ်လိုက်တဲ့အခါကျသူကအဲ့ဒီရွာမှာနေတာပေါ့နော်။အဲ့ဒီရွာဘောင်းကြီးတယောက်ကသူ့ကိုပြောတယ်တဲ့။လူကြီးရဲ့ငါဘုရားကြီးကိုပူးချင်လိုက်တာလို့ပြောတယ်။သူမာဗျာမို့နေဘုရားကြီးကိုတအားမှမကူဘူးတဲ့ဗျာ။ပြောစင်တော့သူ့ရဲ့ပထူကြီးနေသားလေးရဲ့သွားဘူးတာလေးအဖြစ်တော့ဘုရားကြီးတို့လက်တောင်မှအကွဲကားမရှိရင်မြင်ရတော့တဲ့နေသားရှိပါလေဗျာ။နော်အဲ့ဒီညာလေးအခုတော့အကွဲကားတွေရှိနေလို့တော့ဘုရားကြီးရဲ့ပြတ်တက်ကိုတော့မြင်ရဘူးပေါ့နော်။အဲ့ဘုရားကြီးပူးချင်လိုက်တာလို့ပြောစင်တယ်ဗျာ။နောက်တစ်ခါဆရာကြီးဦးရအောင်ရဲ့အကူဖြစ်တဲ့ဦးထွန်းကြီးကတော့ဘယ်လိုပြောတော့စင်တော့သူတညင်ဘက်ကတဲ့သူကတော့ပြင်းတော်ကြီးကတညင်တောင်းလာကြရွာဘူးရ။အဲ့ဒီကအကိုကြီးတယောက်ကတော့ဘာပြောလဲဆိုတော့အကိုကြီးလားအဖွားကြီးလားတော့မမေ့ပါဘူး။ငါရွှေတခုကိုကူးချင်လိုက်တာငါမသိခင်ဘူးနော်။ဘယ်လဲဒီခါလဲတညင်နဲ့ရန်ကုန်စရာဒီပလီချားတာပေါ့လားဗျ။အဲ့ဒီတလေးကြားတာပဲပြီးကလည်းဆုံးတော့ကျေတာပေါ့ဗျာအဲ့တော့ကျွေးတကုန်းကိုသူကမကူးလို့ဆိုတဲ့ခါကျလည်းမလုံးလိုက်ဗျာနော်အဲကျုပ်ရဲ့ကျုပ်တို့ရွာလူတွေ
ပကံနဲ့တွေတော့တယ်မွေးဦးပါဗျာဘလောက်ဦးလေးတယ်လို့ထင်တော့အဲဘယ်လောက်ဘောအာမိုင်340လောက်ပဲဝေးမှာပေါ့နော်ဒီလိုရွာလူတွေပကံမရောက်ကြဘူးတခြားတခြားမျိုးတွေရွာတွေကလူတွေကပကံသာအထူးကလေးကြည့်ဖို့ရှိဖို့ရဖို့ရတဲ့လောက်ကြတော့ဟုတ်လားအဲဩတို့ရွာလူတွေလေကိုယ်ကတော့ပြောကြတာပေါ့ကိုနားမှာရှိနေတဲ့အမတန်ကြော်ကြတဲ့ပကံတောင်မှလည်းတယောက်မှမရောက်ဘူးလားအဲအဲ့ဒါတွေ့ရတယ်ပေါ့ကွာနော်အဲသူတို့ကတော့လူတွေကဘယ်သူဤနေထားရဘာမှစကြီးသွားနေလာနေတာမရှိကြတာဆိုတဲ့အခါကျတော့မိုင်းတရားလောက်သွားနိုင်ဟိုတဲ့တော့ဒီကွာကြီးရဲ့အနေထားပဲသိနိုင်မှာတော့မိုင်းတထောင်သွားနိုင်တော့ဟာလေဒီကွာကြီးရဲ့အနေထားမသိနိုင်ပါဘူးဗျာတော့ရောက်တဲ့နေရာနေကြည့်လိုက်အပြားကြီးမြင်ရတာပဲတော့ကိုဟိုမြောက်ဘက်ကိုအဲဘိုင်40သွားဟိုနောက်ထပ်တွေ့ရတဲ့ဘိုင်40လည်းအပြားကြီးပဲနောက်ထပ်ဘိုင်40သွားဘိုင်40ခြေထားသွားလည်းပဲအပြားကြီးမြင်ပါပဲဗျာတော့ဒီကွာကြီးရဲ့လုံးကြီးကိုမြင်လို့မရဘူးလို့ပြောကြတယ်နော်မျက်စိနဲ့ကတော့ဒီကွာလုံးကြီးကိုမြင်လို့မပြရဘူးကျုပ်တို့ငယ်တုန်းကဒီကွာကြီးလုံးတယ်လို့ဆိုတာအတိုင်းပြောတဲ့အခါကျအဲကွာကြီးအလုံးကိုဟိုကောင်းကင်ကိုလည်းသိပြနိုင်သေးတာမဟုတ်ဘူးရကျုပ်တို့ဒီအောက်ကနေပြီးတော့ပေါ့တောင်းပြန်ကြည့်ပါဦးကွာသိတတ်နိုင်သေးတာမဟုတ်ပေမဲ့လို့လည်းပဲအဲမိုင်းတော်တော်များများနေတက်ပြီးတော့ကွာဟူရိုက်ပြလာတော့ဒါကွာကြီးတစ်ခုလုံးပါရပြိုင်တယ်အဲသုံးဖို့တစ်ပုံတော့နေမလားမသိပါဘူးဒါအကြီးကတော့လုံးလုံးခုံခုံကြီးဖြစ်နေတာတော့တာယာမြင်ရတာပေါ့ဗျာမိုင်း၄၅၆၀လောက်ကနေမြိုင်ရိုက်နေလို့လားတော့မသိဘူးဗျာတော့အဲဒီကမ္ဘာပြည်ဘက်ကိုထွက်ပြီးဒီကလာရက်ခုတက်သွားတော့ထပ်ပါမထွက်နိုင်တာဆိုတော့ကွာကြီးဒီကုလုံးရဲ့အလုံးကြီးပြီးတော့မြင်သာဖို့ရပေးတာနေပါဘယ်တတ်နေကြပါမလို့ပေါ့တော့မြင်မှုကျင်တယ်ရုပ်တို့ဒီကွာအလုံးကြီးပုံတာသဘောတရားလူကတော့လုံးပြီဟုတ်နော်သဘောတရားလူကတော့လုံးတယ်ဆိုတာကွာဝေဖာဝန်နေအကုန်လျှောက်ကြည့်ရတော့သူပြောတဲ့အတိုင်းလိုက်ပြီးတော့ပေါ့ဗျာအကျယ်ရည်ရဲ့အနေထားတွေတစ်နေ့တစ်နေ့ကိုကျယ်ရည်ကအဲမဆက်တန်ရော့ရော့လောက်ဒီရွေ့ရွေ့သွားတယ်ပေါ့ဗျာဒီနေရာမှာဒီချိန်9နာရီည9နာရီမှာဟွန်တဲ့တယ်ဆိုတဲ့ကြာမနေ့ကကြာရင်အဲမနေ့မို့9နာရီမတိုင်ခင်ကလေးဟွန်တဲ့မှာအဲအဆန်းရှိရွေ့အဲ့လူတွေကိုအချက်တွေအမျိုးစုံအစုံလျှောက်ပြီးတွေ့တဲ့အခါကျတော့ဩဒီကွာကြီးကတကယ်လုံးကြီးဟုတ်တာပဲပေါ့နော်တခါတွေ့ရအရင်နဲ့မျက်စိနဲ့ကတော့မြင်လို့ရတာမဟုတ်ဘူး။အဲအဲ့လိုဖြစ်တယ်ဗျ။ရှေးကတော့အဲ့လိုမျိုးလိုလည်းပဲခကြီးကလည်းမထားဘူးလို့ပြောတယ်။ဒီကဘာလုံးကြီးဆိုတာလည်းမသိနိုင်ဘူး။ဒီကဘာလုံးကြီးဆိုတာသိသွားတဲ့အခါကျတော့ဟောဗျာလို့ဒီကဘာကြီးကတော့အလုံးကြီးဖြစ်သွားပြီလို့ဒီလိုစေတော့ငါတို့တော့ခက်ပြီဟာလို့ဒီလိုစိတ်ထဲဖြစ်။ဒါပေမဲ့ခက်တာတော့ဆိုတော့နတ်ပြည်ဘယ်နှန်းသွားထားမလို့ဒီကွာလုံးကြီးဆိုဒီကွာလုံးကြီးတော့မှာမြို့တော်ကြီးကလည်းရှိလို့မရဘူးမြို့တော်ကြီးကရှိလို့မရရင်မြို့တော်ရဲ့ထိတ်ပေါ်ပါမှာကျုပ်တို့တာဝန်ရှင်နတ်ပြည်ရှိတာလို့ပြုတော့သိထားတာဗျကျုပ်တို့ဗျာတရားသွားဟောတော့ပဲလို့ဆိုတဲ့အခါကျတော့သူရောက်နေတဲ့နေရာနေသောတာပီနောက်တခါတဲ့တရားသီးလည်းပဲရလာခဲ့လို့တူပါတယ်တရားသီးလည်းစားတယ်ဒီအဖြူတီးဆိုတော့အဲ့ဒီတရားတီးကိုစားပြီးရထားတယ်အဲ့ဒီတပိတ်ဆေးတဲ့ရေနဲ့အဆေးကိုအောက်ချပြီးကြလားအဲတိုက်လိုက်ပြိုးလိုက်ကြတယ်ခါရပီကြီးကနေပြီးတော့ထိုတုံးကြီးလောက်ကြီးပေါက်လာပြီးတော့အဲ့ဒါအရေးသေးငယ်ကောင်းကောင်းနဲ့ခါရတရားကြီးဖြစ်သွားတယ်ဆိုတော့ဒါလည်းပဲဒါကွာလည်းမသိမြတ်ပါဘူးညတော့ဘာလို့ဆိုတော့အခုတိုက်တဲ့ဟာတော့ဘယ်လိုလုပ်ပြီးအခုရေးရပါတော့တော့အဲ့ဒီအရေးကနေပြီးတော့သူတကိုးကြီးပြတယ်ယူတူပြအောင်ပြောတယ်ဗျာတော့အဲနောက်နှာခေါင်းတစ်ပေါက်ကနေပြီးတော့မီးလျံနေထွက်ပြီးတော့အဲနှာခေါင်းတစ်ပေါက်ကနေပြီးတော့ရေးအလျံနေထွက်တယ်ဟုတ်ပါဘူးအဲအဲ့လိုဆိုတော့ထူးဆန်းလာတော့ပြတာပေါ့နော်နားတစ်ဖက်ကလည်းပဲအဲ့လိုပဲမီးလျံနေထွက်
ဒါတို့ကလည်းရေးချန်နေထွက်ဒီလိုတခါလည်းပြဲလူထွက်ပြရတယ်ပေါ့နော်အဲ့တော့ဒါတကူပြတယ်ဆိုတော့ပေါ့နော်နောက်ဆုံးပိတ်တကူပြပြီးတဲ့ခါကျတော့ तू ကအဲ့ဒီနေရာနေပြီးတော့ခြေလမ်းတလမ်းလှမ်းလိုက်တယ်ပဲအဲ့ဒီချောက်ကတော့ခြေတော့နှစ်ချောင်းကတော့တစ်ချောင်းကတော့အဲ့ဒီနေရာပဲချထားတာပေါ့နော်အဲ့တကူပြတဲ့နေရာခြေလမ်းတလမ်းလိုက်တာမြို့ဝတ်တော်ရဲ့တဝက်လောက်မှာအဲ့ခြေလမ်းတလမ်းရောက်သွားတယ်ကြာအဲ့ခြေလမ်းတလမ်းရောက်သွားပြီးနောက်ထပ်ကြံခဲ့တဲ့အဲ့ဒီခုနတရားဖြူဝေးရင်းမှာကြံခဲ့တဲ့ခြေတော့ကိုနှုတ်လိုက်တယ်တဲ့နှုတ်ပြီးနောက်တစ်ခါနောက်ထပ်ထပ်ပြီးတော့လှမ်းလိုက်တာဟိုးမြို့တော်ရဲ့ထိတ်ကွာတစ်ခါလေကတိပင်းရေးပေါ့ဗျာဟောအဲ့ဒီရောက်သွားတယ်ဗျာဟာပြန်လိုက်တိပင်းရေးရောက်သွားတယ်နှလမ်းမယ်လမ်းပေါ့နော်သုံးကွာပဲဘွားသုံးကွာပဲခြားတယ်ဆယ်လို့ဒါဘလောက်မြင့်လို့လို့ပြီးတော့ယူဇနာပေါင်း6,400နဲ့ဒီယူဇနာစားလွယ်ဘလောက်လို့တောင်းမှတိတိကျကျပြောနေတဲ့နေထားရှိပါဦးဗျာဒီယူဇနာဆိုတာ73,000ပြောတယ်လို့ပြော60,000လို့ပြောလို့လည်းပြီးရဲ့ချိန်မှပြီးခဲ့ပေါ့နော်နောက်တော့လည်းတမိုင်းလောက်နေမှာပါလို့ပဲဘာလို့ဆိုတော့အရှိကိုရှားတာဗျာအရှိကိုရှားတော့ဖျားပွင့်နဲ့ဘောရီဝေကနေပြီးတော့ဘာလဲအတီထိအဲမိုင်ဘောဘလောက်ရှိတယ်ဟောယူဇနာဘောဘလောက်ရှိတယ်လို့သူပြောထားတယ်အခုလက်တွေ့ထိုင်ကဘုန်းကြီးတွေနဲ့တရားတော်မတွေကြီးလျှောက်ကြတော့လားဆိုတဲ့ခါလေအဲလျှောက်တဲ့ခါကျတော့မိုင်တရားလောက်ပဲဝေးတယ်လို့ဆိုပြရတယ်ပေါ့ဗျာတော့အဲဒါသူလိုလားတော့ဖြင့်ဒါဒီဒီမြေကြီးကတော့ကျုံသွားလည်းမရှိဘူးစက်သွားလည်းမရှိဘူးပေါ့ဗျာတော့အဲဒီတော့အဲ့ဒီတော့ကဘုရားသွားတော့ကအတိုင်းပဲဒီမြေကြီးကတော့ကြီးရဝေးတာတော့ရှိနေမှာပဲမဟုတ်လားဗျာတော့ဒါပဲအဲ့တော့ယူဇနာဘလောက်လို့ပြောတာတော့ဒီယူဇနာပါတယ်အသိတော့တာပေါ့နော်ရာဇီယုံမျိုးကြီးကဘလောက်ရှိတယ်လို့ခါသူပြောပြတယ်ပေါ့နော်အဲရာဇီယုံမျိုးကြီးဆိုတာကရှေ့ဘက်ကလည်းတောင်တွေရှိတယ်မြောက်ဘက်ကလည်းတောင်တွေရှိတယ်အနောက်ဘက်တွေတောင်ဘက်တွေလည်းတောင်တွေရှိတယ်ပုံပဲဗျာနော်တောင်ငါးလုံးကားခိုရာဇီယုံလို့သူပြောတာဗျာနော်အဲ့လိုဆိုတော့ရာဇီယုံကတော့ကျေတာကတော့ဒါတာပဲဖြစ်ပါတော့တောင်တွေကနေကျင်ကိုကျုံလာလို့ဟောလို့ရာဇီယုံကျင်းသွားတာလည်းမဖြစ်ဘူးတောင်တွေကနေပြန့်သွားလို့ရာဇီယုံကြီးကျေသွားတာလည်းမရှိဘူးဟုတ်နော်ဒီရာဇီယုံကိုပြောလိုက်တာကကတခါတည်းအတိုင်းထွားကြီးအကြီးကြီးဖြစ်နေတယ်ဗျအဲဒါဆိုလည်းဟုတ်လို့အတိုင်းထွားတော့အဲတယောက်နဲ့တယောက်ယူကြတဲ့အခါမှာမားတာပဲဖြစ်ရမယ်တဲ့ပေါ့ဗျာသိရတာပေါ့ဒါအဲ့တော့အဲ့ဒီမြို့ဝတ်တော်ကြီးကိုယူဇနာအောင်6,400ပြင်းတယ်ဆိုတော့မြို့ဝတ်တော်ကြီးကိုဆရာနှလမ်းနဲ့လမ်းသွားတယ်ဒါကိုကဒါပြောစတော့လူနာနဲ့နားထောင်ဖို့မကောင်းတဲ့စကားလို့ပြောပါဟုတ်ပါဘူးကောင်းတယ်လူနာနဲ့နားထောင်လို့ကောင်းတယ်ဆိုတာကတော့လူနာကြားလိုက်တဲ့ဟာကိုဟိုနောက်ထပ်ရှိပြီးသားအသိနဲ့ကြားပြီးတော့ချိန်တာဟုတ်ဗျာနော်ချိန်ကြီးလို့ဘယ်လိုမှတွက်လို့ချိန်လို့မရဘူးဗျာတို့လိုချိန်လို့မရဘူးလို့ထင်တော့ဒီလိုမယူရှားနိုင်တဲ့အရာတွေကိုတို့လိုချိန်လို့မရနိုင်တော့အဖြစ်မျိုးနဲ့ပြောလာပြီထင်တော့တော်ဟဆိုပြီးတော့ကိုတော်မှာမဟုတ်လားဗျာတော်အဲလိုတော်လားဆာအဲလိုပါပဲဗျာတရားတရားတွေကိုမှာပေါ့နော်အဲဒါအဲ့ဒီတခါလေကောင်းကင်ရောက်တဲ့အခါကျတော့အဲ့ပင်လေကတိပင်ရင်းမှာပန္တုကဗလာလို့ဆိုတဲ့ဒီကြီးကကြောက်ကြောက်ကဗလာကြီးပေါ့နော်အဲကြောက်ကဗလာကြီးသူကြောက်သူပါတော့ကဗလာလည်းမဖြစ်ဘူးပေါ့နော်ဝင်လေအမွေးတွေကလည်းထောင်းနေတာဆိုရဲပြတော့16တောင်ရှိတယ်ဆိုပြောတော့အမွေးတွေတွေကတော့16တောင်ရှိရင်တော့အမွေးဘယ်လောက်ကြားမလဲလို့ဆိုတာမှန်ကြီးရမှာပဲတော့ထောင်းနေတယ်ဆိုရင်တော့ကြားရမှာပဲဗျာနော်နှုတ်ရင်တော့စကြောတော်ဘုရားနဲ့တရားသွေးတော်လဲကြပါဟုတ်လားအဲတပေးသူလဲလဲကြပါပဲနော်ဓလမရှိရင်တော့ပါပဲအပွင့်နုနုလေးသူလဲကြပါပါဟုတ်လားကျုပ်တို့သဘင်ပဲသူ့ဟာသူထောင်းနေကိုရလွယ်လို့လားနော်အဲသူ့ဟာသူထောင်းနေခြင်းနဲ့စေတော့သူကတုံလဲတုံးအောင်ပဲအဲရှိတာလည်းပဲဥပမာလို့အဲနည်းနည်းပဲဘုရားတပတ်လောက်ရှိတာတော့ပါလို့အဲနည်းနည်းတီးတဲ့ဘိုးရှိသွားပြီဆိုသူကလဲလာတာပါပဲ
အကျွတ်ကောင်းရတဲ့ပဲဆိုလဲသိပြောတဲ့ဆိုရင်တော့မဟုတ်ဘူးသိမာလာတဲ့ဆိုရင်လည်းမဟုတ်ဘူးဒါပဲလို့လည်းပဲကောင်းမိတာရက်20ကျော်လောက်ကြာသွားပြီဆိုရင်ဆိုရင်လဲလာလဲလာတော့နည်းနည်းရားလာဟောလဲလာဟောတော့အဲလိုပေါ့အမွေးရလည်းပဲနှုတ်တယ်ဆိုရင်တော့လဲလဲကြပေါ့ပဲ16တောင်ရှည်လို့မရပါဘူးဒါပဲလို့လည်းပဲနှုတ်တာဘလောက်နှုတ်လဲဆိုရင်အဲ့ပေါ့မြူမုံလေးတပေါ့သွားပြီးတော့အဲ့ဒီအမွေးထိတ်ကိုမကတ်လိုက်နဲ့ဗျာအဲ့ဒါဆိုညွတ်ပြီးလဲကြပါပဲဟွန်းမြူမုံလေးတပေါ့ကတ်လဲလဲကြတယ်နော်ဒီတော့မြင်ရတယ်ချက်ချောက်တောင်ပြည့်နေလို့ဆိုရဲအကြောက်ဒါရီရောပဲပြောဆိုတော့လူတကားမဟုတ်ဘူးလို့ပြောရမှာပေါ့နော်ယူနားရဖို့မကောင်းတဲ့စကားတွေပေါ့ဗျာညွန့်အဲလို့ဆိုတဲ့အခါကျတော့ဒီသူတို့ဗျာဓာတ်ပြီကိုတက်ပြီးကြလားဘာလို့တုံးလို့ဆိုတဲ့အခါကျတော့ဤတမာတရားဟောမှာကိုဗျာအဘိဓမ္မာတရားဟောမှာဘသူဟောမှာတုံးလို့နေခါကျဗျာတရားဟောရဲ့သူဟောကျင်တာကိုသူဟောကျင်လို့ဗဇာကနေခေါ်လိုက်တာဟုတ်ဘူးလားနော်ခေါ်ရခြင်းရဲ့အကြောင်းရှိရဟုတ်နော်ဘုသူ့ဟောမှာလေသူ့အကြောင်းပြုပြီးဟောမှာလေဆိုတာရှိရဘုရားဟောတဲ့တရားတိုင်းတရားတိုင်းဟာဘုသူ့အကြောင်းပြုဟောတယ်ဆိုတာပါရာကြီးတယ်အဲ့တော့ဒီအဘိဓမ္မာကိုသူ့ဟောမှာတော့ဆိုတဲ့အခါကျတော့သူ့သူ့ဘုရားရဲ့ကိုမွေးရတဲ့မယ်တော်ပေါ့ဗျာနော်အဲ့မေတော်ကတည်တဲ့အခါကျတော့တသားသွားဖြစ်လာတယ်ဗျ။ကောင်းကင်မှာ။အဲ့တသားကိုကျေးဇူးဆက်တဲ့အနေနဲ့ဟောမှာဆိုတော့ဟောဗျာကျွတ်တို့ရဲ့ဗျာသရဝတိဝိနောက်ဖြစ်တယ်ဆိုတာသူမပြောဘူး။သရဝတိဝိနောက်မဖြစ်ဘူးဆိုတာသူမပြောဘူးလို့ဆိုရဲတိုက်ရိုက်တာကျွတ်တို့ရှိနေတာဆိုတဲ့အခါကျတော့နော်။ဟာဘယ်နဲ့အခုတော့သူ့အမေကလည်းပဲနတ်ဖြစ်နေကြပြီပေါ့နော်။ဆိုလိုတာအကျိုးပြတဲ့အကြောင်းအရာတွေကိုပြောပါတယ်နော်အဲ့ဓာရီနဲ့သူကအဘိဓမ္မာဆိုတာနတ်ပြည်မှာဟောတာဆိုတော့ပြောတော့တာဗျာနတ်ပြည်မှာဟောတယ်လို့ဆိုရင်ဘယ်နှယောက်လူပြည်ရောက်လာလဲလို့ဆိုတဲ့အခါကျတော့ဘုရားနတ်ပြည်မှာဟောတော့ဒီဘိဓမ္မာဆိုတဲ့ကြောင့်ဘလောက်ဟောရသလိုလို့ဆိုတဲ့အခါမင်းသုံးလဟောတာလေသုံးလလည်းပဲတည့်ရမှမနာဘူးဘာလို့တရားမမနာဘူးလို့ဆိုတာနတ်ပြည်ရဲ့သုံးလကလည်းပဲဟုတ်နော်ဟောနတ်ပြည်ရဲ့လူပြည်ရဲ့သုံးလလူပြည်ရဲ့ရက်နဲ့တိုင်းလိုက်သုံးလကြာလို့ဆိုရက်နတ်ပြည်ကတော့တရားထဲနေပါဗျာဟုတ်ဆိုတော့နတ်ရဲ့ရက်ကရှည်စုပ်ခြေကလို့ဆိုရဲဗျာနော်အဲလူပြည်ရဲ့ရက်ကသာကဘာကိုနေရက်တစ်ပတ်ဖတ်လိုက်လို့ရှိရင်နေရက်ဖြစ်ဖြစ်သွားတာဟုတ်လားဟိုကတော့မဟုတ်တဲ့ပုံတန်ကြီးကအဲလို့ဆိုတဲ့အခါကျတော့သူကတခါလဲလူပြည်ရဲ့သဘောအရစွန်းစားကြည့်တိုင်လို့ရှိရဲ့အဲစွန်းစားကြည့်ပတိုင်ငယ်ကလေးကိုအောက်ချဲ့လာတယ်ခင်ဗျာဟိုမှာသူ့ရဲ့ကိုသားဖသင်းထားခဲ့တာဖသင်းယောက်ပေါ့ဗျာဖသင်းယောက်ကနေဟောနေတော့ဆိုရဲပြီးတော့တရားကိုသူကနေတော့မြောက်ကျိုးသွားပြီးတော့သုံးခံနေတယ်မြောက်ကျိုးလာခဲ့လို့မသိပါဘူးဒါရှားပြန်လာလို့ပြောတော့မဟုတ်တာအဲအမားတော့တော်တော်ကိုကိုမရှိမလျော်တဲ့ဒီဘောဟန်နေပေါ့ဗျာနော်သွန်ကံပြီးကြလားအဲ့ဒါတနည်းအားဖြင့်သူအချွန်လေးစားပြီးတော့ရှင်သာရိပုတ္တရာကိုသာရိပုတ္တရာရဲ့ငါဒီနေဟောခဲ့တာပါပါပါနဲ့အတူချုပ်ပြီးတော့ပြောတယ်ဆိုဗျာနော်အဲဒီကြပါရှင်သာရိပုတ္တရာလည်းဘုရားစီအတူချုပ်ကြတဲ့ဟာကိုအကျေချက်ပြီးကြလားသူတပည့်ကိုပုတ်ချလာတယ်အဲဘုရားရဲ့နတ်တွေကိုဟောတဲ့အတိုင်းလည်းမဟုတ်ဘူးမကျေဘူးဘုရားကသူ့ကိုဟောတဲ့အတိုင်းလည်းမကျေဘူးသူကနေပြီးတော့အကျယ်လည်းမဟုတ်ဘူးအကျယ်လည်းမဟုတ်ဘူးအဲလူနဲ့တော်တခါသူ့တပည့်ယဟန်နေကိုပို့ချလာတယ်ဟိုဘယုဒုက္ခတော့တော်နိုင်ပါလေဗျာတော့အဲအဲ့လိုဆိုတော့ဒီအဘိဓမ္မာဟိုတကယ်ပဲလူအရည်လူတွေဟောပါမို့မင်္ဂလာတရားကိုတကယ်လူတွေအတွက်လိုအပ်လို့ဘလို့လူတွေဟောတယ်မေတ္တာတရားကိုတကယ်လူတွေလိုအပ်တဲ့အတွက်လူတွေဟောတယ်တပည့်ကြတရားတို့အနတ္တလက္ခဏာတရားတို့သတိပဋ္ဌာန်တရားတို့အိဋ္ဌသမုပ္ပါဒ်တရားတို့ဆိုတော့ဗျာတကယ်လူတွေသုံးချနိုင်ဖို့အတွက်လိုအပ်လို့ဘလို့လူတွေဟောတယ်နော်လူသုံးကြတဲ့အရာဘလို့လူဟောတယ်
ဟိုဝိဓဝါသူရာတကယ်လို့ဗတ်ပြည့်တဲ့ဟောတယ်လူအသုံးမကျလို့ဟိုဗတ်ပြည့်တဲ့ဟောတာပြောမှာပေါ့တော့အဲ့တော့ဟောဒါကြီးရာလို့တကယ်ပဲလားလို့ဆိုတဲ့အခါကျပြောလို့လည်းပဲငယ်တော့တကယ်မှတ်တာပါပဲဗျာနော်ဗန္တရာဘမှုခံကတော်သတ္တပညာယဒိဋ္ဌာပိဓမာကထာမက်ကဒေဝနန္တမုဒိဆိုပြီးတော့နောက်သူကနေစထားခဲ့ရတဲ့ဟာပါဗျာကြပြပါတော့ဒါသာပေါ့ဒါအဲဖိရေဖြစ်တဲ့နတ်သားကိုအကြောင်းပြုပြီးဒီကလာတည်ပြီးတော့ဟောတယ်ဆိုတဲ့အကြောင်းဒါဘုရားဟောလို့လို့ပဲဗျာတကယ်ကြတော့ဘုရားဘယ်နေရာမှာဟောတာလဲမတွေ့ရပါဘူးဗျာအဲဒီဟိုကြမှာဒီဟိုကျောင်းရောက်မှာအိန္ဒိယဘာသာဝင်အရာမရှိသေးဘူးလေသူလေဒီဟိုကျောင်းရောက်မှာရောက်မှာအာသကရာလောက်တဲ့ပုဂ္ဂိုလ်ကအခုကျိုးတို့လက်ရှိရှိနေတဲ့အထာကတော့မဟုတ်ဘူးထင်တယ်။အဲဒီအထာကတော့လုတ်တဲ့သူကနေပြီးတော့အဲ့ဒီအကြောင်းအရာကိုရေးခဲ့တာပေါ့နော်။အဲ့တော့ပြောပါစေတော့ဒီအဘိဓမ္မာဆိုတဲ့အရာဘုရားမရှိတဲ့နောက်အနည်းဆုံး150တရား150 200ပေါ့ဗျာ။အဲ့ဒီကြမှာပေါ်လာဆိုတဲ့အခါကျဒီနောက်နေ့150ကြာမှဒီအဘိဓမ္မာရဲ့ဏ္ဍန်ပေါ့ဗျာနော်။ဒီပြီးတော့မှာဘုသူ့ကိုအကြောင်းပြုပြီးဘယ်နေရာမှာဟောတာပါလို့ဆိုတာကိုပြောတော့တာဟာ။ကဲဒါလို့ဆိုတော့လေဒီပြီးတော့မှာအကျွတ်တို့ဘုရားဟောပုတ်ဘူးလို့သူတို့ပြောရမှာပေါ့နော်။မဟုတ်ဘဲနဲ့ကျွတ်တို့ဘုရားရဲ့သာသနာလေးကိုမရရတွင်းလိုက်တာသူတို့။ဒီပြီးတော့သောကဆိုတဲ့ရှင်ဘုရားလဲအာနာလဲပြင်းထန်တဲ့တူပဲဗျာ။အတော်ရက်ဆက်တဲ့တူပဲ။သူရှင်ဘုရားပြို့တော့သူ့ကိုပေါ့99ယောက်ကိုပဲတောင်းသဗ္ဗိမာကိုသူရှင်ရဲ့ဖြစ်တယ်သူလို့ဆိုတာဟုတ်ရနော်ဒါတော့သူတို့သပိုင်းနေရာတွေနေလည်းကျွတ်လို့မသိပါဘူးအင်းအဲဘာပဲဖြစ်နေနေအဲ့လိုမျိုးတွေကိုပဲသဗ္ဗိဘီမာမင်းလောက်တာလို့ဆိုတာတော့အတော်သူ့ရဲ့လူသူပဲဖြစ်ရမယ်လို့ပြောမှာပေါ့နော်လူသူရာတကယ်တည်းကတော့လူတွေကသူတို့ကိုအုပ်ချုပ်စီရင်လို့မလို့ကိုယ်တက်အုပ်ချုပ်တယ်လို့ဆိုရင်တော့လေဒါဆန္ဒနဲ့အုပ်ချုပ်တာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကိုယ်ချုပ်တာကိုတားဆီးမဲ့လူတွေ99ယောက်ကကိုယ့်ကိုယ်ရင်းနေဆိုတဲ့အခါကျသူ့ကိုယ်ကြီးဆိုတဲ့အခါကျတော့အဲဒါတွေတော့တားဖြတ်လို့လည်းဆိုဒီလူလောက်ဆိုးတဲ့လူတော့ရှိမှာမဟုတ်ဘူးဒါပေမဲ့ဒီလူတော့လူကောင်းဖြစ်ဘူးတဲလို့ဆိုတာမျိုးသတ်မှတ်တာလည်းပဲမရှိတော့မရှိဘူးလို့ပြောကြပါဗျာတော့အဲဒါကျွတ်တော့တော့ကြောက်တိကြောက်တဲ့နေရာတော့သူရှောက်ဖြစ်ကုန်တာလို့ဒီလိုပြောရပါဗျာတော့အဲဒါဒီပြီးတော့တရားကြီးကဘုရားဟောတဲ့တရားလည်းမဟုတ်ပဲခဲ့သူတို့ရဲ့ဘုရားရဲ့တပည့်ဖြစ်တဲ့ပုဂ္ဂိုလ်တွေစီကိုမရောက်ရအောင်လို့ခါတဲ့ပြင်လိုက်တဲ့အခါကျတော့ဒီကနေ့ကတော့ဒီပြီးတော့တဲ့ကျင်းတဲ့ဗုဒ္ဓဘာသာဆိုတာမရှိတော့ဖြစ်သွားပြီ။အဲမရှိတော့ဖြစ်သွားတဲ့အခါကျတော့ဘာလို့ဘာတုံးချတာတုံးလို့မေးတဲ့အခါကျသူတို့ကကောင်းကောင်းတုံးချတရားရဖို့ရတယ်တုံးချတယ်။ဘယ်လိုလုပ်တရားရမှတုံးလို့မေးလိုက်တဲ့အခါကျအဲမာနတွေကျိုးကိုရတရားရတာပေါ့။အဲမာနတွေကမတရားတွေကိုဖြစ်စေတာဟုတ်ပါရဲ့အဲမာနတွေကမတရားတွေကိုဖြစ်စေတာဖြစ်တဲ့အတွက်ဒီမာနကိုပယ်ဖို့ရအောင်ဘာနဲ့ပယ်ပါတော့လို့ဆိုတဲ့အခါကျတော့ဒီအဝိဓမ္မာနဲ့ပယ်ရမှာဒီဝိဓမ္မာနဲ့ပယ်ရမှာဖြစ်တဲ့အတွက်မာနကျိုးမန်ကျိုးရအတွက်ဒါဝိဓမ္မာတရားကိုဝါများကြရတော့တာပေါ့တော့အဲအဲ့လိုနဲ့ဒါဝိဓမ္မာတရားဘုရားဘာသာမှာတော့ဗာဒနေရာမှာရှိနေတော့တာလို့ပြောကြလို့เนาะအဲကျွတ်တို့ဘုရားဘာသာတရားတာလားလို့ဒီခရိယတရားလဲဒီလိုလိုပဲဗျာသူကတော့အဘိဓမ္မာတရားမဟုတ်ဘူးသူကတော့ပူရှင်းတယ်လို့ပြောပါဘယ်လိုပူရှင်းတော့တဲ့ဘယ်တော့လူဆိုတာကိုကသူ့ဘာသာသူဖြစ်တာမဟုတ်ဘူးငါဘုရားနေပြီးတော့ဖြန့်စင်းထားလိုက်တာအဲတော့ဘုရားငါဘုရားရဲ့ဖြန့်စင်းရုပ်တို့ကသူကသူမင်းတို့ရှိနေတာလို့မြန်မာအောင်မေးနေမင်းတို့ကမင်းတို့ဖြစ်တာမဟုတ်ဘူးပေါ့။ငါဘုရားကမင်းတို့ပခံရင်မင်းတို့ကိုဖြစ်ဘူးပေါ့နော်။ကဲဒါလို့ဆိုတော့ငါဘုရားရဲ့ဖန်ဆင်းထားမှာတော့ငါဘုရားခိုင်းတာတည်းမင်းတို့လုပ်တော့ငါဘုရားတားလာစေမင်းတို့မလုပ်ဖက်နေကြတော့အဲဒါလို့ဖြစ်တော့တာပေါ့နော်။ဥပမာလူတယောက်ကနေကျွေးပွေးထားပြီလို့ဆိုလို့ရှိရင်အဲသူပြောတဲ့စကားနားထောင်ရတော့ပေါ့နော်။ဘာမွေးထားတယ်ဆိုတော့လည်းပဲကိုသားသမီးကကိုစကားနားထောင်ကြရတာဟုတ်လားဟုတ်ပါရဲ့သူကတော့ခွဲနိုင်ပြီဆိုမှပဲကိုမွေးပြီးတဲ့သူကနေလွတ်နေနိုင်ပြီဆိုမှပဲသူဟာသူ
အဲကြမ်းကြမ်းရမ်းကြတော့မှာဟုတ်လားအဲအဲ့လိုမျိုးပေါ့အဲကိုယ်ဖန်ဆင်းထားတယ်ဆိုတော့သူနောက်ကိုလိုက်ကြရတာဆိုတဲ့အခါကျတော့မလိုက်ရမလိုက်တဲ့လူကလူတို့ပဲလို့ဆိုတာမျိုးနဲ့အမြင့်တင်ကြတော့တာဆိုတော့သူတွေလည်းပဲတရားနောက်ကိုလိုက်ကြရတာပေါ့နော်ဟောမွတ်စလင်လည်းဒီကြီးလည်းကောင်းပါရဲ့နော်ခေလူလည်းပဲဒီကြီးလည်းကောင်းပါရဲ့ဗျာနော်အဲသူလည်းပဲခြားတဲ့ဖန်ဆင်းရှင်ကြီးကနေဖန်ဆင်းထားလိုက်တာအဲတကွာလုံးကြီးကိုတာဖြစ်ထွန်းနေတာလို့ပြောပါပေါ့နော်ဆိုဘာသာကြီး၄ခုရှိတယ်ကျုပ်တို့သိတာခဲအိန္ဒုရဲ့ဟိုချီလင်ရဲ့ခရိယာရဲ့ကျုပ်တို့ဘုရားပါလဲအဲ့ဒီ၄ခုလုံးဟာမချိုးပြတဲ့ဟာကြီးတဲ့ဟိန္ဒုကလည်းပဲနောက်ဘွားတော့လုတ်ခဲ့တာအတိုင်းမင်းတို့ဖြစ်တာနော်မင်းတို့လုတ်လို့မဖြစ်ဘူးနောက်ဘွားကမလုတ်ခဲ့ရင်မင်းတို့ဘလောက်လုတ်လို့ဒါမရှိလို့ရှိရင်ကတော့ညာရှိတိုင်းကိုမင်းတို့မွေးပါဗျာဒီလိုပြောတယ်မဟုတ်လားကံမရှိရင်ညာရဲမွေးရပြည့်ရှိပြီးခဲ့တဲ့ကံကမရှိခဲ့ဘူးလို့ဆိုလို့ရှိရင်ဘလောက်ညာကောင်းနေတယ်မွေးပါဘုံမွေးပါပဲလို့တော့ပြောတယ်ညာရှိတိုင်းကိုမွေးပဲပြောတာဗျာနော်ဟုတ်ပါတယ်အဲလို့ဆိုတော့ကံကပဲဖန်ပြင်းနေတာဖန်ပြီးနေတာလို့အဓိပ္ပာယ်မရဘူးလားဗျာကဲဒီလိုဆိုရင်အဲ့ဒီကံကိုလက်ခံရင်လက်ခံလက်မခံလို့ရှိရင်မာနာကြီးတာပါညာပါသာဒီဉာဏ်ရှိပါတယ်ဆိုတော့ကိုယ်ဒီဉာဏ်နဲ့ကိုလုပ်ရခြင်းတော့အဲဒါကတော့မာနာကြီးတာပဲပေါ့နော်အဲ့တော့မန်ကိုတော့ဖြင့်ဘာသာကြီးလေးခုလောက်ကျိုးပြတာဗျာအဲ့မန်ကျိုးပြဘာသာကြီးလေးခုလောက်ကျိုးတာဆိုတဲ့အခါကျတော့ဩတကယ်ပဲအဲ့ဒါဘယ်ဟာလို့လဲပဲမသိဘူးဗျာနော်မသိပြီပဲလို့လည်းပဲမန်တော့ဖြင့်ကျိုးကြတာလို့ပြောကြတယ်မန်ကျိုးလိုက်တော့ဘာဖြစ်သွားလဲနော်ကိုယ်လုံးတာမဟုတ်တာတွေကိုဖယ်နိုင်ဖို့အတွက်မှန်ချိုးလိုက်တာဆိုရင်တော့လေတော်တာပေါ့ဗျာနော်ဟုတ်တာလည်းပဲအချုံခံတာလည်းပါသွားတဲ့အခါကျတော့ဟုတ်တာကိုမရှိတော့ဘူးဗျာအဲ့လိုဖြစ်တာဗျာအဲ့လိုဆိုတော့ဒါကတော့တော်တော့ကိုမတော်ဘူးလို့ပြောကြဆိုနော်အဲမှန်ချိုးရောမှန်ချိုးရောမဟုတ်ဘူးတကယ်မှန်ချိုးလို့မာဘာကိုပြောတာလဲဆိုတော့မဟုတ်တာကိုဟုတ်တယ်အကြောင်းဘာမှတည့်တည့်မပြနိုင်ပဲနဲ့ဟုတ်တယ်လို့ယူထားတာဟုတ်တယ်လို့သိထားတာဟာမှန်ပဲဟုတ်နော်မဟုတ်တော့မဟုတ်ဘူးမဟုတ်ဘူးမဟုတ်ပဲလို့လည်းပဲသူသိထားတာဖြစ်တဲ့အတွက်ဟုတ်တယ်လို့သူသိနေတယ်ကဲမင်းသိထားတာဟုတ်တယ်လို့မင်းသိထားတာမှန်တယ်ဆိုရင်တည့်တည့်ပြရုပ်နဲ့ခင်းပြပေါ့ဗျာဆိုလိုတာကတော့အဲရုပ်နဲ့ခင်းပြတဲ့ဒီပြရတာမရှိဘူးလို့ဆိုလို့ရှိရင်အဲ့ဒါတော့ခဲ့အဲ့ဒီအတိအမှန်ပဲဗျဟုတ်နော်ဗုဒ္ဓကြီးကိုသိနေတာပဲပေါ့အဲ့လိုဖြစ်တဲ့အတွက်ဗုဒ္ဓကြီးသိနေပြီလို့ဆိုရင်တော့အဲ့ဒီသူလည်းပဲအမှားတွေတော့ဖြစ်ရောက်တော့မှာပဲပေါ့နော်အမှန်ကိုအဲ့လိုလို့မသိဘူးဗျအဲ့မဟုတ်တာကိုသာလည်းတို့ကပေးရမှာဟုတ်တဲ့ဟာကိုတော့ဖြစ်ဟုတ်တဲ့အတိအရတော့သူပေးရမှာမဟုတ်ဘူးလို့ဆိုတာပေါ့နော်အဲ့ဒါကိုမသိဘူး။အဲမဟုတ်တာလည်းပဲဟုတ်တာလည်းပဲဆိုဒီသူကဘာဖြစ်တော့မှာလဲ။ဒီသူကကိုယ်ပိုင်စိတ်ဓာတ်ကိုထားလို့မရတော့ဘူး။အဲကိုယ်ပိုင်စိတ်ဓာတ်ကိုထားလို့မရတော့ဘူးလို့ပြောတော့ဒီသူတော့ဖြစ်ဘာမှကိုယ်တာတကယ်အလုပ်ဖြစ်ဖို့လွယ်တော့ဘူးသူပြောကြတယ်နော်။အဲ့လိုဖြစ်တဲ့အတွက်မာနဟာမတရားတာရဲ့လက်တယ်ရတော့ဟုတ်တယ်။မာနဟာမတရားတာရဲ့လက်တယ်ဟုတ်ပြီပဲ။မာနဟုတ်လားမဟုတ်လားမသိကြဘူးလေ။မာနဟုတ်တယ်ဆိုတာကမဟုတ်တာကိုဟုတ်တယ်ငါသိတယ်လို့။ကိုသိတာကိုဟုတ်တယ်လို့တာပေါ့ဗျာ။အဲ့ဒါဟာမာနပဲ။ကိုသိတာကမဟုတ်တဲ့ဟာကြီးကိုညာဟုတ်တယ်လို့သိတာလို့ဖြစ်မှာမာနဟုတ်တာကိုဟုတ်တယ်လို့သိတာဆိုတော့မာနမဟုတ်ဘူး။မာနမဟုတ်တဲ့အတွက်သူ့မထုတ်ကြလည်းမလို့ဘူး။ကိုဟုတ်တယ်လို့သိနေတဲ့အရာကိုသူများနေပြီးတော့ပုတ်ချတယ်ဆိုတာ။မင်းကလကားအယူအဆပြောစေ။ဟောသူကနေတော့ခင်းပြလိုက်ဦးမှာမဟုတ်လား။ခင်းပြလိုက်ရင်ကိုယ့်ကိုပုတ်ချတဲ့သူကလည်းပဲ။အေးဟုတ်သားပဲမင်းပြောတာမှန်သားပဲနဲ့ဟောလားတော့မဟုတ်လားဗျာ။အဲအဲ့လိုဖြစ်တယ်ဘယ်သူမှပုတ်လို့မရဘူး။ကြားဖို့မှာပါရှေးသာသာသလား9000နဲ့သာသလား6000ညင်းရခလား။ရင်းတော့ဆုံးဖြတ်တဲ့သူကဘယ်လိုဆုံးဖြတ်ပေးလိုက်တော့ဆိုတဲ့အခါကျတော့သာသလား9000ငင်းတဲ့သူကိုချုပ်ပြလိုက်တယ်ဆိုတာ။ဘာလို့လဲဆိုတော့မင်းကသိတာနဲ့ငင်းနေတာဖြစ်လို့ထုတ်တော့ဟောတာနော်။ဘိုးလူကမသိလို့ဘို့လို့ဟိုငင်းတာဗျ9000 6000လို့သူသိနေရကြီးอ่ะ။မဟုတ်တာကြီးကိုသူသိနေတာပေါ့နော်။အဲ့လိုသိနေလို့ငင်းမနေဘူး။
နေမနေဘာလို့ပါဆိုခင်ဗျာပြန်ပါအဲအဲ့လိုမျိုးလို့တကယ်တော့သူ၆တောင်လို့ယူတော့လဲဘာဖြစ်လို့ကံတော့ဒါညင်းမနေနဲ့အဲ့လိုဆိုတာပေါ့နော်အဲ့တော့၅တောင်လို့ပြောတဲ့သူဝမင်းဒါညင်းရမယ်မဟုတ်တာကြီးညင်းနေတာကိုယ်တိုင်ကမင်းဒေါသနဲ့ညင်းနေတာပြန်ပါအဲ့မင်းရှုံးသေးဆိုတော့ရှုံးပြလိုက်ရထားတယ်လို့ပြောကြားဦးတယ်ဗျာနော်တော်သူလိုသားတော့မတရားရဲ့တရားရဲ့လို့ဆိုတာအဲလူဖြောက်ဖြောက်ပြီးကြတော့လူတောင်ပြောက်ပြီးလို့ဆိုရင်တရားတော့မရှိနိုင်တော့ဘူးဗျာတော့လူမရှိနေမှတော့တရားမရှိနိုင်တော့ဘူးဘာဖြစ်လို့လဲလို့ဆိုလို့ရှိရင်တရားဆိုတာဘာပြောတာလို့မသိတဲ့အခါကြတော့လူဖြောက်ပြစ်လိုက်နိုင်တာဒီပဲလေအဲ့မာနကိုပဲနိုင်တာဒီပဲလေတရားပဲလို့တို့ကဒီလိုရှင်းနေတာတကယ်တော့အဲ့မာနအဟုတ်မာနဆိုနည်းနည်းတော်သေးရဲ့ကိုယ်အဟုတ်မာနလည်းမဟုတ်ပဲနဲ့တော့ဒါသူတိရပန်သမ ्या အကုန်ဖြောက်ပဲမာနလည်းဖြောက်ပမာနလည်းဖြောက်အဲ့လိုမျိုးလို့အဲ့လိုဖြောက်ခိုင်းတာဆိုတော့ဘယ်တော့မှဒီကမ္ဘာလောကကြီးမှာတရားမထွန်းကားဘူးလို့ဒီလိုပြောရမှာပေါ့နော်ဒီပါဇာကြီးလေးခုကလည်းဒီလိုကဘာမှာအုပ်သိုးထားတယ်လို့ပြောပါမှာပဲအဲပါဇာကြီးလေးခုတော့ကကြပါကဟာဖြစ်ပါလေကျွတ်တို့သိတာတော့လေးခုသိတာပေါ့ဗုဒ္ဓဘာသာရဲ့ဟိန္ဒူဘာသာရဲ့ခရစ်ယာန်ဘာသာရဲ့မွတ်စလင်ဘာသာရဲ့ပေါ့နော်တကယ်ကျွတ်တို့သိတဲ့ပါဇာကြီးလေးခုကလည်းပဲကြားပါတယ်ဟိန္ဒူဘာသာဆိုလို့ရှိရင်လည်းပဲတန်းတစ်ထောင်ကျော်လောက်ရှိနေတယ်လို့သိရတယ်မွတ်စလင်ဘာသာဆိုလည်းတန်းတစ်ထောင်တန်းတစ်ထောင်500တစ်ထောင်ဒီပါလောက်ရှိရပေါ့နော်ခရီးရစီလည်းတန်းနှစ်ထောင်ကျော်လောက်ရှိတယ်ပြောတယ်ပေါ့နော်သူတို့ဘုရားဘာသာတော့တန်း300လောက်ပဲရှိတော့တယ်လို့ဆိုကြတယ်ပေါ့ဒီလောက်လူဦးရေတွေများနေတာဆိုတော့လည်းဒါရဲ့ကြော်ကြားတဲ့ဟာတွေပါပဲနော်နောက်ဒီဘုရားဘာသာတို့ဘာလို့ဆိုတဲ့ဒီခါတော့ရှိသေးတာပေါ့နော်အဲ့ဒါတော့ဆယ်တော့ဒီသူခရီးနေပေါ့နော်အဲဘုရားခရီးဘာသာရဲ့အကောင်ပဲပေါ့နော်ပြန်ပါလာပေါက်သွားတာဒီဘူရောနေပြီးတော့ပဲခွဲပြီးပေါက်လာတာပါနော်ထဲထားတော့သူတို့တွေကိုကျွတ်တော့မတည်တာဖြစ်တဲ့အတွက်သိရထဲတော့ဖြစ်တော့ပါနော်တကယ်တော့အဲ့ဒီလိုမျိုးလို့အဲဒီဘာသာတရားတွေကလွန်မိုးပြီးနေပြီဆိုရင်ဘာသာတရားလွန်မိုးပြီးဆိုရင်ပြောက်ပြတ်သွားတာပေါ့လူနေရာမရတော့အဲအရာတွေလေးပဲရတော့တယ်ပေါ့ရဲလက်ပြတဲ့အခါမှာပြွက်ွက်လို့လောက်ပဲဖြစ်တော့တယ်။တကယ်ရဲလက်ပြတဲ့ဟာတကယ်အဖြစ်ဖြစ်တယ်လို့ဆိုတဲ့ဟာကိုယူလို့မရဘူးနော်။တကယ်အဖြစ်ဖြစ်တာလို့ယူလို့မရသလိုလူဟာတကယ်ဖြစ်လို့ယူလို့ကိုမရဘူး။ဘာလို့ဆိုတော့အရာတွေပဲရှိတော့တယ်။တရားဖော်ပြထားတယ်။ကံကဖော်ပြထားတယ်။ဟုတ်နော်။ကိုယ်အသိရနေပြီးတော့ကိုယ့်အရာကိုဟုတ်တယ်လို့ထင်ထားတယ်ဗုဒ္ဓဘာသာလို့ဆိုရတော့နော်။အဲ့လိုဖြစ်တဲ့အတွက်လူကကိုယ်အသိအနေသိနေလို့သာဟုတ်တယ်ထင်နေတာဟုတ်မဟုတ်ဘူးဆိုပြီးတော့တော်တဖြတ်ပြတာဟုတ်ပြီပရမတ်တည်းနဲ့ပရမတ်နဲ့ဖြတ်ပြလူပြောက်ပြီအဲ့လူကတော့ကံနဲ့ဖြတ်ပြတဲ့အခါလူပြောက်ပြီလူကကံတာမရှိတော့ဘူးခရိယာတို့မွတ်စလင်တို့ကတော့ဘုရားသခင်နဲ့ဖြတ်ဖြောက်ပြလိုက်တဲ့အခါကျတော့ဟောသူတို့လည်းပဲဘုရားသခင်ရဲ့ဖန်တီးရုပ်တွေဖြစ်သွားပြီဆိုတော့လူပြောက်ပြီလို့ပြောရမှာပေါ့နော်ကဲလူများပြောက်ပြီဆိုရင်တော့လူပြောက်မှာတော့တန်ဆူတာကလူဝလုံးကြတာပေါ့။တရားဆိုတာလူဝလုံးကြတာပေါ့လား။မတရားဆိုတာလည်းပဲလူဝလုံးကြတာပဲ။ဟုတ်ပြီ။မတရားကိုလူဝလုံးတဲ့အတွက်ဖြစ်တာဘာလို့ဖြစ်တော့ဖြစ်တော့။အဲ့ဒီမတရားတဲ့အခါတွေကိုလူတွေခံရတာ။အဲလူတွေမှာကတောက်ကတဲ့နဲ့တခါလဲဘေးဒုက္ခခံရတာတွေဟာဘာကြောင့်လဲလို့ဆိုရင်မတရားလို့လို့ပဲပေါ့နော်။အဲ့လိုဆိုရင်မတရားမရှိဘူးဆိုရင်ဘေးဒုက္ခလည်းမရှိနိုင်တော့ပေါ့တော့အခုတော့အဲမတရားမရှိဘူးဒါပြောတာမတရားဆိုတာတခါတော့ဖန်ဆင်းရုပ်တွေကနေတော့လုံနေတာဒီပါလို့သာဆိုတာဘေးဒုက္ခတော့တော်ဖြစ်နေတာเนาะကျို့တော့အခုဘဘာပြည်ကြီးကိုဘလောက်ဘေးဒုက္ခဖြစ်နေလဲဗျာเนาะဒါပါလဲလို့မေးလို့ရှိရင်လူတွေလုံတာလည်းဖြစ်တာเนาะဒါကျို့တော့အခုဘဘာပြည်ကြီးကဘောရှေးရဘဘာပြည်လည်းဒီလိုရှေးခါလူလောက်တာကြီးလည်းဒီတိုင်းပါပဲဗျာเนาะအဲ့လိုဆိုတော့ဒီအလူဖြောက်ပြီးရင်တော့တရားပြောက်ပြီဗျာပြန်ပါတရားပြောက်ပြီလို့ဆိုရင်တော့မတရားစီပဲဒီရောက်နေတော့မှာဟောတော့ထင်အောင်လုပ်ပြီလို့ဆိုရင်တော့မတရားပဲဖြစ်မှာပေါ့နော်အဲမတရားနေဘူးလို့ဆိုရင်ကတော့လည်းပဲကိုယ့်ဘောမှာမတရားလုပ်တာကို
ခံရပြီလို့ဆိုရင်ဘယ်သူကြာကြာကြီးငုံခံနေမှာလဲပေါ့တော့ဟောခံနိုင်ဘူးအဲ့လိုဆိုရင်တော့မခံနိုင်ရင်လည်းပြန်ပြီးတုံ့ပြန်ကြပါလို့ဆိုရတယ်ကြာအဲ့လိုတုံ့ပြန်ပြီးဆိုရင်တော့လည်းပฏิပခါပြည့်ရမှာမဟုတ်လားဗျာအဲ तू ကဒုရှိရင်ကိုလည်းပဲဒုရှိအောင်လုပ်ပါပဲ तू ကဓာရှိရင်ကိုလည်းဓာရှိအောင်လုပ်ပါပဲ तू ကတဏှတ်တွေပါနေရှိနေတယ်ကိုလည်းတဏှတ်ရှိအောင်လုပ်ပါပဲဟုတ်ပါတော့ตัวเลียญาณีเนี่ยแตกไข่นี่แหละรู้สึกว่าเลวหอกกันไอ้ตู้กันเนี่ยพี่ชาล่ะเดี๋ยวเลยลงมาไว้หมดล่ะเราก็ตะบงสู่พี่တော့แต่เลียญาณเนี่ยกวินแล้วไม่ရှိหูเลียญาณแล้วไม่ရှိหูเข้าเหรออ่ะแต่กูตะบงสู่ราก็สู้อ่ะแตกไข่ลายเนเน่ปี้อ่ะสิราตะบงสู่ราปี้อ่ะแล้วตรุก็เลียญกวินนี่ว่าดิไม่ท้าได้หูอ่ะเนาะเออเลียญแล้วไม่ท้าได้หูอ่ะไม่ท้าได้ลงหูโหลเลียญาณเนี่ยตะกะลาไปสิเนาะแต่ท่านท่านคามิโรหรอกครับเปล่ามาบ่ damage แหละอซูยะลุเตะตัวเลเมียนกล้วยนี่เนี่ยเลเมียนนี่โหส่องให้แม้โดอ่ะเลยดุ๊กเมียนหลอกต่อส่องให้มาเลยซื้อหาเปล่าแหละอเหมี่ยวดิดุ๊กเนี่ยลุจักอ่ะซื้อเนี่ยတော့คุโลราတော့ลาหยอกพี่တော့จี้ซุ๊ဖြက်ซี้ได้หาโกก็แลเปลี่ยนพี่ဖြက်ซี้ด่าတော့ลงมาไปพอล่ะแต่เจ้าบ่รู้เบ็ดออกมาบ่ยิงชาบ่เออโลกะนี่บ่ยิงชาน่ะฮะโลกะนี่เปลี่ยนซี้ด่าบ่เนี่ยเนาะဒီလောကပြည်ကြီးဖြစ်တာဘာဖြစ်လို့ဖြစ်တာတော့လို့မေးလို့ရှိရဲ့မတရားလို့ဖြစ်တာတကယ်တော့လောကကြီးကြီးချမ်းနေစေခြင်းနဲ့လို့ဆိုလို့ရှိရင်တော့ဖြင့်ဒုတဲ့ဒုဟာမြမြတရကလေးနဲ့တခါတဲ့ညှို့ပြီးနေစေခြင်းနဲ့လို့ဆိုလို့ရှိရင်တော့တရားလွယ်လို့မရှိဘူးဗျာတော့တရားလွယ်လို့မရှိပေမဲ့လို့လည်းပဲလူတွေကတော့အဲ့လိုတရားနဲ့လောကကြီးကြီးချမ်းမယ်လို့သိမ့်မသိတရားနဲ့ငြိမ်းချမယ်လို့မသိဘူး။ဘာနဲ့သိလို့ဆိုရှင်တော့ပန်ရောစင်နဲ့လည်းငြိမ်းချကြတယ်။ဟောသူကငါမိပါပဲ။သူဘလောက်ပဲဒါမဟုတ်ပြီမလို့ငါတော့လက်ခံပါပဲပေါ့နော်။အဲသူကတော့ငါသားသမီးပဲ။သူတော်တော်ဟာမကြပါဘူးလို့ငါတော့လက်ခံပါပဲ။ဒါဒီလိုပေါ့ဗျာနော်။အဲငါတို့ကမွေးချင်းသားချင်းပဲ။သူမဟုတ်တာလို့လဲကိုတော့ခွင့်လို့ရပါပဲပေါ့နော်။အဲတန်ရောစင်နဲ့ရင်လည်းတယောက်နဲ့တယောက်ကပေါက်နေကြတယ်အဲလို့ဆိုတော့ပေါက်နေကြတော့ဒီစီမျိုးလောကလေးတော့ဖြစ်နေတာပေါ့ဗျာနော်ဟုတ်ပါတယ်အဲ့ဒါလည်းအပြည့်ပဲဗျာနော်သူကအပြည့်လမ်းကြောင်းကြီးပြည်ပသားသားရှိတာနဲ့ပေါက်နေတာဆိုတဲ့အခါကျတော့သူ့အပြည့်လာမမြင်ရမလားအပြည့်ပဲလောကပြည့်ပဲဒါခါပိတ်ဆက်နေအများကြီးရှာထားပဲအဲ့လိုဆိုရင်ဘယ်ပြဿနာဖြစ်လာဖြစ်လာဘယ်ထက်နဲ့လောက်လိုက်ရင်ပြီးတော့မှာပေါ့ဆိုတော့မပြီးဘူးလားဆိုလဲပြီးတာကတော့များပါတယ်ဒါလဲအပြည့်ပဲဗျာနော်အပြည့်လောကပဲလို့သူပြောတာအဲပညာတွေနဲ့လုံးအာဃာတွေနဲ့လုံးဟုတ်နော်ဒါကြီးလည်းပဲတကယ်တော့ဘလောက်ပဲညီညွတ်ပြီးငြိမ်သက်ပြီးနေအောင်လှုပ်ထားတာဒီလောကကတော့အပြည့်ပဲဗျာနော်မသားရှိဘူးသူကလားအဲလို့ဆိုတဲ့အခါကျတော့အဲ့ဒီပညာရဲ့အာအာနာရဲ့ဥစ္စာရဲ့ငါရောစီရဲ့ပေါ့နော်ဒီချက်လေးချက်ဟာတို့တို့ဒီအပေါ်ကနေမထွက်နိုင်တဲ့ဟာလို့ဘယ်လိုပြောကြသလဲပေါ့နော်လောကပြက်ကနေမထွက်နိုင်တဲ့ဟာတို့တို့ဟာလူတော့သိနေပြီလူသိနေလည်းပဲလူချင်းချင်းစကားသတိတွေလည်းပြောကြတာဟုတ်တော့လှုပ်တယ်လည်းလှုပ်ကြတယ်နေထိုင်တယ်လည်းနေထိုင်ကြတယ်အဲလို့ဆိုလို့ရှိရဲ့အဲဓာရီဟာတော့ဖြစ်ဝတရားဓာရီလည်းလှုပ်နိုင်တယ်တရားဓာရီလည်းပဲဖြစ်နိုင်တယ်အဲလို့သိပေမဲ့လည်းခုနကရုပ်ဒေနာမေပြီးပြီးတော့ပရမတ်တွေပြီးလို့ဒီပြောတာတွေပြုတာတွေနေတာတွေမသိဘူးလားလို့ဖြေပြီးပါတယ်သူကသိကြီးပဓာရနေရာမှာမဟုတ်ဘူးဘုံမဲလို့လည်းပဲပဲဒီပြောတာကျူတာနေရာတွေကိုအချိုးကျအောင်လုပ်နိုင်ပါတယ်ငါသာအာနာရှိတမ်းမှာငါမကြိုက်တာကိုသူတို့မပြောနိုင်မပြုနိုင်ကြရပါဘူးပေါ့တော့ငါသာဥစ္စာရှိတမ်းမှာသူတို့ဒီလိုမပြောအောင်မပြုအောင်မနေအောင်အတွက်ငါလုပ်လို့ရပါတယ်ပေါ့အဲငါသာတခါတဲ့အဲပညာရှိတမ်းမှာသူတို့တွေကိုဒီလိုမပြောအောင်မပြုအောင်နေနိုင်တယ်ငါသာတခါတဲ့တာယောတွေရှိရှိတယ်သူတို့ပေါ့ကတခါလေမွေးမိလိုက်ချောင်းပါအဲကိုမကြိုက်တာတွေမပြောအောင်မပြုအောင်အဲမနေအောင်အတွက်ငါလုံးနိုင်ပါတယ်ပေါ့ဗျာနော်အဲ့လိုမျိုးလို့ထင်ပြီးဒီကလားအဲအဲ့လိုမျိုးလို့ပဲလုံးကြတာပေါ့တော့အဲ့လိုလုံးကြတာဒါပါလဲလို့ပြောလို့ရှိရင်ဟုတ်တယ်တစ်ခဏတော့
ူအချိန်ရှိတော့အဲ့လိုမျိုးလေးနေတာပေါ့ဒါလည်းအပြည့်ကြီးနဲ့နေကြလို့သူပြောမှာနော်အဲ့တော့အဲ့ဒီလောကအတိတာဘာအတိတာလဲလောကပြက်ကိုလောကပြက်မှမသိဘူးပေါ့နော်အာပတ္တဗေယလောကပေါ့ဟုတ်တော့အာဥဒယဗေယလောကပေါ့အဲ့အဲ့လိုဖြစ်အဲ့ဒီအပြက်ကိုအပြက်မှမသိဘူးပေါ့ဗျာရင်းတော့နေတာပေါ့ကိုကသူပတ်တာလို့ကျင်ပတ်တာပေးသူပစ္စည်းလို့ရင်ပစ္စည်းပေးသူလို့ရတာပေးတယ်ဆိုတော့လေညိတာပဲပေါ့တော့အဲ့လိုပဲတခါလဲအာသာတို့ပညာတို့ပဲဖြစ်တဲ့ဆိုလည်းပဲအဲ့လိုနဲ့ကိုကနေပြီးတော့လိုက်လျောပြီးတော့ပေးလိုက်လို့ရှင်သူနဲ့ကိုတည်းကတော့အမောင်ရောအိတ်မပြတ်တယ်လို့တော့ဖြစ်တာပေါ့နော်ဒါမှလို့လည်းပဲတကယ်တမ်းဒီဟိုလောကဖြစ်ဖို့ရာရဲ့ပြဲပြီးလောကဖြစ်ဖို့ရာရဲ့ဟိုလည်းမဟုတ်ဘူးအရှင်းညုံမဟုတ်ဘူးပေါ့နော်ဘေးကနေပြီးတော့ခြိထားတုတ်တာတောက်တာဖွဲ့ထားတာပေါ့တော့အဲလိုမျိုးလို့ဆိုတော့ဒါတော့ဒီအချီတုတ်တောင်လေးပြက်ပြဲနေတဲ့ဆိုင်နဲ့ဒီလောကလည်းပြက်ပြဲသွားမှာပဲပေါ့နော်အဲလိုမဟုတ်ပဲနဲ့တကယ်ဒီလောကရဲ့ဒုနဲ့ဒူရဲ့စိတ်ဆက်နေဖို့ရအတွက်ဆိုလို့ရှိရင်ကတော့တရားပဲဗျာနော်အပြောတွေပန်းနေရမယ်အပြုတွေပန်းနေရမယ်အနေတွေပန်းနေရမယ်အဲ့ဒီအပြောတွေအပြုတွေအနေတွေပန်းနေဖို့ရအတွက်ဆိုလို့ရှိရင်ခုနကလောကပြက်ကိုမြင်ရလိမ့်မယ်။လောကပြက်ကိုမမြင်ရင်အဲဒီလောကပြက်ကြောင့်ဖြစ်တဲ့အရာတွေကိုမပယ်နိုင်ဘူး။ဝတရားတွေကိုမပယ်နိုင်ဘူးပေါ့ဗျာ။လောကပြက်တာကိုမမြင်ရင်လောကပြက်ကြောင့်ဖြစ်တဲ့မတရားကိုမပယ်နိုင်ဘူး။လောကပြက်ကြောင့်ဖြစ်တဲ့မတရားကိုမပယ်နိုင်ရင်လောကမငြိမ်းချဘူး။ဟုတ်တော့အဲဘာဖြစ်လို့လောကမငြိမ်းချတာလို့ဆိုလို့ရှိရင်လောကငြိမ်းချမ်းကြောင်းဖြစ်တယ်လောကအပြက်ကိုမြင်စေနိုင်တဲ့အရာကိုမကျင့်သုံးလို့ပေါ့နော်လောကကိုဒါဒုက္ခဖြစ်ပျက်စေနိုင်တဲ့အရာကိုမြင်ရမယ်လောကအပြက်ကိုမြင်ရမယ်ပေါ့ဗျာလောကအပြက်ကိုမြင်မှတကယ်ကိုတရားကိုသူကလည်းပဲထူထောင်နိုင်မှာပေါ့နော်အဲ့လောကပြက်ကိုမြင်ရင်တော့လောကပြက်เจ้าကိုသူကြီးငွေပဲ။လောကပြက်เจ้าကိုသူယုံမုံသက်ဆုပ်ပြီးကြီးငွေသွားမှာလောကငြိမ်းချမယ်။တကယ်လောကကိုမြင်မယ်ပေါ့နော်။အဲအဲ့လိုမျိုးလို့ကျုပ်တို့ဘုရားဖျားတူတော့ဟုတ်ခဲ့ရဲ့ဗျာ။နော်။အဲ့တော့ကျုပ်တို့ဘုရားဖျားဟုတ်ခဲ့လား။အေးမက်ဖို့ဘွားကွာမက်ဖို့ဘွားကွာမက်ဖို့ဘာလို့ဘွားမှာတော့လို့ဖြစ်။ဒါဒုက္ခနိရောဓဂါမိတိပဋိပဒတရားပါတဲ့ဒုက္ခနိရောဓဒုက္ခငြိမ်းဖို့ရံရဲ့ဂါမိတိရောက်ကြောင်းဖြစ်တဲ့ပဋိပဒအကျင့်ဩမဲ့ဆိုတာကဒုက္ခငြိမ်းဖို့ရံရဲ့ဘေမအကျင့်တဲ့ဟုတ်ပြီမဲ့ခင်ကိုပွားကြမယ်အဲမဲ့ခင်ကိုဘယ်လိုပွားမလဲလို့ဆိုတော့ယုံနာနေပွားယုံနာနေပွားပြီဆိုကြတဲ့ကဘာဖြစ်လဲဆိုတော့ဒုက္ခကိုဒီကုန်မတည်တော့တကယ်ကတော့အဲ့တော့မဲ့ခင်ကဘာဖြစ်ဖို့ بوا မှာလို့နိဗ္ဗာန်ရောက်ဖို့ بوا မှာဒုက္ခငြိမ်းဖို့ بوا မှာလို့ပြောတယ်ဒုက္ခငြိမ်းဖို့ بوا မှာဆိုတာဒုက္ခဘယ်လိုငြိမ်းမှာတော့လို့ဆိုရင်ဒုက္ခကိုသိရမှာဒုက္ခမသိရဲနဲ့ဒုက္ခငြိမ်းရအောင်မရောက်ဘူးဒုက္ခသိမှအဲဒုက္ခဖြစ်ကြောင်းကိုခဲနိုင်မှာမဟုတ်လားဒုက္ခမသိရင်ဒုက္ခဖြစ်ကြောင်းကိုမခဲနိုင်ဘူးဒုက္ခဖြစ်ကြောင်းမဖယ်နိုင်ဘဲနဲ့ရတော့ဘယ်တော့မှဒုက္ခငြိမ်းတာကိုဖြစ်ကြောင်းကြီးကဖြစ်နေပြီဆိုရင်တော့ငြိမ်းတာကြီးကိုရောက်ပါမလားဗျာအဲမရောက်တဲ့အတွက်သူကဒုက္ခငြိမ်းရအောင်မရောက်ဘူးအဲတော့မဲခင်ကမလုပ်တာတုံးလို့မေးလို့ရှိရင်ဒုက္ခပြောင်းသွားတာဟုတ်ပါတော့လေးချက်ရှိတယ်မဲခင်ကိုပွားတယ်မဲခင်ပွားတဲ့အတွက်ပွားတဲ့စာအတိတွေကိုမြားလာအောင်လုပ်တာကိုပွားတယ်ခေါ်တာပါပဲဗျာနော်ဒီတိတွေများလာအောင်လုပ်တယ်ကွာဘယ်နဲ့လုပ်တာတော့မင်းသူ့ရဲ့အပြက်တွေကိုသူသိအောင်လုပ်တာပဲဗျာဒီအပြက်တွေကိုမြင်မှအဲ့ဒါဒုက္ခကိုသိရမှာပေါ့နော်အဲ့ဒုက္ခကိုမဲ့ခင်ကိုပွားတယ်ဆိုတာဒုက္ခကိုသိအောင်ပွားရပြီဒုက္ခကိုသိတော့ဘာဖြစ်မှာတော့ဆိုတော့ဩဒီဒုက္ခဘာကြောင့်ဖြစ်တာလို့ဆိုတာသူသိရဖြစ်တယ်ဗျအဲ့ဒုက္ခဖြစ်ကြောင်းကိုသူပယ်တော့မှာပေါ့နော်အဲ့ဒုက္ခဖြစ်ကြောင်းပယ်မှဟောဒုက္ခငြိမ်းရသည်လေတို့ရောက်မှာမဟုတ်လားဗျာအဲ့လိုဖြစ်တဲ့အတွက်အရိယသစ္စာကိုရောက်တယ်လို့ဆိုတာကိုကျွတ်တို့ခင်ဗျာပြောတာပေါ့နော်အဲ့ဒါကိုကျွတ်တို့က
အရိယသစ္စာ၄ပါးရဲ့ဘက်ကအရိယသစ္စာပွားတယ်ဆိုတာဘာလို့ပွားတာလို့ဆိုတော့နိဗ္ဗာန်တည်ဖို့အတွက်ပွားတာဆိုပြီးဖြစ်နေရောဗျာနိဗ္ဗာန်ကအတိခံမဟုတ်ဘူးတကယ်အတိခံမှာကဒုက္ခပဲတည်ရမှာအဲလို့ဆိုတော့နိဗ္ဗာန်ကတော့ရောက်တာပဲရှိတယ်ဆိုလိုတာကတော့လောကပြည့်ကြီးကိုကိုယ်ကနေဘာကြောင့်လောကပြတ်တာဘယ်လိုလောကပြတ်တာတုံးလို့ဆိုတော့ခွဲခွဲချင်ချင်စိတ်စိတ်ဖြာဖြာတိမာဒီထဲထဲဟောဘာလို့နေတာဘာချွေရနေတာဘာပြတ်တာလို့ဆိုတော့တိမာမဟုတ်လားဗျာအဲ့လိုတိတော့သဘုဒ္ဓရာဖြစ်တယ်အဲ့ဒီဒုက္ခဖြစ်ကြောင်းအရာတွေကိုဒါဖြစ်ရပဲဖြစ်ရမယ်ဒါနှုတ်တယ်ဘိုးနေတာဆိုတာနှုတ်အောင်ပဲဆိုတော့အဲ့လိုမျိုးလို့သူလုပ်တယ်လို့ဆိုမှအဲသူကနေပြီးတော့ဖြစ်နေတဲ့လောကဟာဒုက္ခမဖြစ်တော့ဘူးဟုတ်လားဗျာအဲ့လိုဆိုတော့အမှားတော့ငြိမ်းချမ်းတာလောကဟုတ်မငြိမ်းချမ်းတာကလောကပြက်ဒုက္ခပေါ့ဗျာတော့ဘာလို့လို့လဲဘာလို့လို့ဒီလိုပြောရလဲလို့ဆိုလို့ရှိရင်တကယ်တော့အာလောကပြက်လောကပြက်လို့ဆိုတာယုံနာနေအကုန်လုံးလို့ထင်တာယုံနာနေအကုန်လုံးမဟုတ်ဘူးခန္ဓာခန္ဓာခန္ဓာ၅ခုရှိတယ်ဥပါဒာနဲ့ခန္ဓာလို့ဆိုတဲ့ဟာအစွဲခန္ဓာမဟုတ်ဘဲနဲ့ကိုယ်အထင်နဲ့စွဲယူထားတဲ့ခန္ဓာကိုဥပါဒာနဲ့ခန္ဓာအဲ့ဒါဒီပဲလေဒုက္ခပဲဘယ်ကြောင့်ဥပါဒာနဲ့ခန္ဓာဖြစ်တာတုံးလို့ဆိုကြည့်လိုက်ပါဟောအဲသမုဒ္ဒရာတွေကိုတွေ့သွားပါဟောအဲသမုဒ္ဒရာတွေတွေ့တော့ဘယ်ကံနေဘယ်လိုဖြစ်တာအဲ့ကံနေဖြစ်ပုံကိုသိသိကြကြသွားနေသိသိခါပြသိသွားပြီဆိုပါဒီကံနေဟာတော့ဖြစ်ဒါလိုဖြစ်တဲ့အတွက်ဘယ်အကောင့်တွေဟုတ်လို့လဲလို့ဆိုတာသိပြီးရလားသူပယ်ပြီးဆိုတဲ့အခါကျမှဒီကံနေကနေလွတ်မြောက်သွားတဲ့အခါကျခုနတော့ကဒုက္ခကံနေကြောင့်ဖြစ်တဲ့ခန္ဓာ၅ပါးမဖြစ်တော့ဘူးကံနေကြောင့်ဖြစ်တဲ့ခန္ဓာ၅ပါးမဖြစ်တော့ဘူးသူခန္ဓာ၅ပါးမရှိတော့ဘူးလားလို့ဆိုတယ်သူတို့ဒေရဝါဒဗုဒ္ဓဘာသာမှာဆိုရင်နိဗ္ဗာန်ရောက်ရင်ခန္ဓာမရှိတော့ဘူးလို့ပြောတော့တာဗျာဟုတ်ပါဘူးဟုတ်တော့ဘယ်ခန္ဓာမရှိရင်လူဘဝမရှိတော့ပဲလူရှိတော့ရည်သိတာလည်းမရှိတော့ခံစားရလည်းမရှိတော့မသားရလည်းမရှိတော့ဘာခံတာမှမရှိတော့ဘူးဆက်ခံစားရတယ်မသားရတယ်သိတာလည်းဘာမှမရှိတော့ဘူးလို့ဆိုရင်လူရှိတော့လူမရှိတော့လို့ရှိရင်ဘာဖြစ်တာလည်းမဟုတ်ဘူးဘာမှဖြစ်တာလည်းမဟုတ်ဘူးဖြစ်တော့မှာမဟုတ်လားဘာမှမဟုတ်တော့နိဗ္ဗာန်ရောက်တယ်ဘာလို့မဟုတ်ဘူးဖြစ်မှာပေါ့နော်တကယ်ကတော့နိဗ္ဗာန်ရောက်တယ်ဆိုလည်းခန္ဓာရှိကြပါဟုတ်ပါဘူးနော်ခန္ဓာရှိနေရမယ်ဆိုဒီခန္ဓာရှိနေမှရုပ်ခန္ဓာရှိနေမှဒီရုပ်နဲ့အတူတူဖြစ်တဲ့စိတ်ခန္ဓာဆိုတာလဖြစ်လို့ရတာနာမ်ခန္ဓာတွေလည်းဖြစ်လို့ရတာအဲနာမ်ခန္ဓာတွေဖြစ်နေပြီဆိုလို့ရှိရင်နာမ်ခန္ဓာအကြီးတွေဖြစ်လို့မရတော့ရုပ်တွေထပ်ပြီးတော့လှုပ်တာပေါ့လားအမှန်နေလဲလှုပ်သွားပြီလို့ထင်တော့ခန္ဓာ၅ရပ်ကအစွဲမဲ့ခန္ဓာ၅ရပ်ပေါ့ဗျာဒီအစွဲမဲ့ခန္ဓာ၅ရပ်နဲ့ဖြစ်နေတာငြိမ်းချမ်းတဲ့လောကဖြစ်နေတာနော်အဲအဲ့လိုဖြစ်နေတော့လူတယောက်နဲ့တယောက်ပေါင်းနေပြီဆိုရင်အစွဲမဲ့ခန္ဓာတွေနဲ့ပဲပေါင်းနေကြပြီဆိုတော့တယောက်နဲ့တယောက်ငြိမ်းချမ်းခုံချမ်းတာဟုတ်တော့ရိုက်ကြတာပုတ်ကြတာဟောက်ကြတာနောက်ကြတာမရှိတော့ဘူး။ဩအဲ့ဒါနိဗ္ဗာန်ပဲ။အဲ့ဒါတကယ်နိဗ္ဗာန်ဆိုတာတကယ်ငြိမ်းချမ်းတဲ့လောကပဲဗျာတော့။ငြိမ်းချမ်းတဲ့လောကလို့ဆိုခန္ဓာ၅ပါးပဲတူတယ်။အဲ့ဒီခန္ဓာ၅ပါးပြည့်ပဲ။ဒီခန္ဓာ၅ပါးဘယ်ဒုက္ခခန္ဓာ၅ပါးမဟုတ်ဘူးနော်။အဲအဲ့ဒါကိုကျုပ်တို့ဒါငြိမ်းချမ်းတဲ့လောကလို့ဒီလိုပြောတာပေါ့ဗျာ။အဲ့ဒီလောကကိုလောကလိုပါတဲ့ပိဒါအောင်တော့မှပြောလို့မရတယ်လို့ဖြစ်နေတယ်။အဲလိုဖြစ်နေရ။အဲ့တော့ဒါလေးတော့ပြန်ပြောင်းပြန်လာတဲ့အဆင့်ရောက်အောင်သူတို့လည်းခိုးချာချာနဲ့သိတဲ့ဒီမျိုးအားထုတ်ကြရလိမ့်မယ်ဗျာ။တော့ကဲဒီနေ့အချိန်လည်းစီသွားပြီဗျာ။တော့ကဲဒီလောက်နဲ့ပဲသူတို့ဒါလေးကိုဒီလိုချုပ်မယ်။ဒါဝါသနိုင်တဲ့အဖြစ်ရောက်ကြပါစေလို့ဌာနပြုပါတယ်ဗျာ။တော့အဝတ္တနဲ့ပဲဝတ္တရဲ့အထိမဖြစ်နေသုံးချိန်လောက်သာခုခေါ်ပြကြဗျာနော်သာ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